ว่าแต่ในขณะพระติวมันเลยอย่างโอ้เนาะไอ้ติวมันเลยเลยด้วยไอ้พี่เนี่ยตู้เวตาเนี่ยတော့ตาเป๋เลยลูกค้าก็หลุดเลยลูกค้าเพิ่งပြောล่ะป่ะเนาะครับๆแต่ก็ดีกว่ามันรวยได้ด้วยเป๋อไม่รวยหูรู้ตัวเดียวมาป่ะเนาะนั่นมาบาคือรู้ดีกว่ามันรวยอ่ะแหละคือเพราะฉะนั้นตัวเค้าเนี่ยหลุดเดียวได้ฉิไล่ได้โอ้รู้เค้าไม่มาขึ้นไปตัวเนี่ยเค้าเนี่ยฉิไล่ได้หรอล่ะถูกเนาะพี่เองเค้าเนี่ยหนีไปแล้วไอ้ฉิไล่ตาพี่ได้ครั้งจะรอพอไอ้ตัวน่ะครับเค้าฉิมันไม่ตีหรอกป่ะเนาะนั่นมาไอ้หลูเว้ยขะเหมี้ยมีบ่าวแล้วขะเหมี้ยฉิขึ้นน่ะเว้ยไอ้อะเลยฉิดนี่แหละหลูสระอเมตินี่ล่ะบ่ถูกหลูบอกจ๋าซะเนาะครับอเมตินี่ล่ะบ่เว้ยได้แหละตีได้เฉยมันฉิดล่ะบ่ตีได้เฉยฉิดล่ะสุฉิดนี่ล่ะเว้ยครับพอดูล่ะเนาะเอ้ขะเหมี้ยมีบ่าวโหขะเหมี้ยฉิดเด้สระฮะขะเหมี้ยมีบ่าวอ่ปัดไม่ได้เฉยดิอายยี้บ่เนาะครับตะชาดิโหเว้ยกว่านี่ลงนี่แหละเสยกูมีบ่าวเบ้ไม่ได้ถ่ายมาบ่แหละเนาะเออตะเกลุอมัดยาบิเสร็จတော့ตู้ฉิดโดกอไดแมฉิดนี่ล่ะอีเป้พอล่ะพอล่ะเนาะครับเออถ้าပြောไม่ถึงတော့เบลุลุบิพอล่ะล่ะตรงนี้ก็ပြောเสียชื่ออ่ะบ่เนาะตะเกลุตู้แล้วเป้ไอ้นี่เลยပြောชาซะบ่เนี่ยฉิดตาอ่ะบ่เนาะครับตู้แล้วโม้ยินเลยที่ไดแมโม้ดาโอ้โม้โดก็တော့โม้ไล่ปีตอกบ่ปี้ได้สิเว้ยบ่ด่าแน่กวาดได้สิเว้ยไอ้บ่ด่าเม้ตาอยู่เนาะครับเม้ตาอยู่สู้ปั๊บไม่ย่ารอบ่เนาะปั๊บไม่ย่ารอเยไอ้บ่ด่าเปี่ยวตาอยู่ล่ะสู้เปี่ยวฉิเนี่ยครับไอ้เนี่ยเราเปล่าจะมาคือกันเนาะครับไอ้เราอนุตยาเราขอเลยครับเนาะครับไอ้อนุตยาหาเบี้ยนี่ผิดตาเราสู้ไปสิเออโหม้งแก่ตานี่ผิดตาเลยบ่ตูอ่ะไอ้บ้งนาโหผิดตาโหฉิดตาโหผิดตาโหอ่ะเออบาไม่รู้ผิดตาโหลงไปรู้สิเอบ้งนาผิดตาดิฉิดตาผิดตาเนี่ยตูซ้วยไล่โหไอ้หลุမျိုးหลุบ้วอ่ะฮะตลอดกูไม่กล้าโหฉิดอ่ะฮะตลอดกูกล้าเนี่ยรู้สึกฮะမျိုးซ้วยไล่โหตั้วเนี่ยลุบโหลุบตาไปหมดล่ะเปียวเนี่ยลุบไล่แต่ปิ้วเนี่ยลุบไล่แต่อดีเนี่ยลุบไล่แต่บ่เนาะမျိုးမျိုးเนี่ยพอเปียเออตัวนี้เนี่ยลุกไล่ได้เสร็จတော့အဲ့ဒါကိုယ်ခါတဲ့အိတ်ဓာဖြစ်သွားစီသူလုတ်ပြီးသွားပြီဆိုရင်ကိုယ်အတိမရှိတော့သလိုဖြစ်သွားတယ်အဲ့ဖြစ်သွားတော့ဘမုန်းတော့ဘူးဆိုသလိုလုတ်မချစ်တော့ဘူးဆိုသလိုလို့ပေါ့တော့အဲ့ဒါဘာလို့ဆိုအိတ်သွားတာလို့ပြောတာပေါ့ဟုတ်ပါဘူးအဲ့ဒီအိတ်သွားတော့ကိုယ်ဒီမှာရှိမှကိုယ်မသိဘူးညာတော့ဟုတ်ပါဘူးအဲ့ဆိုတော့တစ်ပေါက်ကိုများစွာလဲကြာချင်းကြာထိုင်တာပဲလာဖို့ကိုများစွာလဲကြာချင်းကြာထိုင်တာပဲအခြေပေါ်များစွာကြာနေတာဒါပဲပေါ့နော်ဟုတ်ရှိနေတာပဲထိုင်ပါလဲနော်ဘာခင်ဗျာကလေးတော့ဒီနှစ်သက်ခဲ့တဲ့အရာတစ်ခုကိုအခုတွေ့လိုက်လို့ရှိရဲ့ဟောအဲ့ဒါနေပြီးတော့အခုလူကြီးဖြစ်နေတဲ့အချိန်မှာဒီကောင်းတဲ့အိတ်နေတာရှိနေတာဖြစ်တဲ့အတွက်ပြန်နိုးတာပဲဗျာတူလဲဟုတ်အယုနဲ့တွေ့ပြီဆိုရင်ပြန်နိုးတာပေါ့ဗျာကလေးတော့ဖြစ်ခဲ့တဲ့အယုမျိုးနဲ့တွေ့ပြီဆိုရင်ပေါ့ဗျာတော့ဟုတ်ไอ้ตัวญาติไม่ชิวล่ะลูกเว้ยญาติชื่อเนี่ยว่ะชื่อเนี่ยติลูกล่ะลูกเว้ยติไอ้ลูกไม่ติได้ด้วยไอ้อะไรอ่ะเราตะแกกูอติอ่ะขัดเลยลูกดูบอกจ๋าซะบ่เนาะเนาะเออถ้าจะบอกลูกไอ้อติอ่ะขัดได้อย่าอุบาทในขณะเว้ยโหเนาะครับไม่ติได้อย่าหาอุบาทในขณะเว้ยพ่อจ๋าเนาะครับแกไม่ติได้อย่านี้โหเป็ดจะดิไม่ติตรงอ่ะไอ้นี่ล่ะชื่อเลยลูกบอกอ่ะเราคือเนาะตู้โอ้อายุตะคุเนี่ยโน้ละเลยชื่อโน้ละเหรอเปล่าครับโน้ละล่ะถ้าก็ไอ้จะชิคะได้อย่าเว้ยพ่อสาสานี่แหละเว้ยกูใจคะได้สาสานี่ชื่อแต่ไปพี่ไอ้กว่าล่ะสรุปตีตะเกลือรอบถ้าไอ้อะမျိုးลี้โหตะละจ่ายพี่ๆตะนิดจ่ายพี่ๆตุ้ยอย่าไปเฉยอ่าล่ะนี่อ่ะค้องไล่ตาสรุปเลยแต่ฮอเปลี่ยนพี่โน้ละเหรอเว้ยพ่อล่ะครับโน้ละล่ะกูสิว่าไม่ชื่อโน้โลไม่เอาเนาะကိုဒီမှာအဲ့ဒီကောင်းတယ်လို့ခံစားချက်ဖြစ်ပြီးနောက်သူအိတ်သွားတာဟုတ်အိတ်သွားတာကသူကဆွဲပြီးတော့နေနေတယ်အဆွဲလိုပဲပြောပါပါတော့ဟုတ်တော့
အဲ့ဒါအဲ့လိုအစွဲကိုဒါဥပါဒတဲ့ခန္ဓာလို့ပြောတာပဲเนาะဟုတ်ပါဘူးဒါတော့ရှိနေတာနဲ့မရှိတယ်လို့ဖြစ်တယ်ဆိုတော့ပြုတ်တဲ့ရှိနေတဲ့အဲ့ဒီခန္ဓာကိုရှုဖို့ရတာကလွယ်ဦးရဲ့ဟုတ်ပါဘူးအဲ့ဒါရှုဖို့ရမလွယ်တဲ့ခါကျသူ့ကိုတိတ်ကြီးအဲ့လိုကြီးရှုနေပါတယ်ပေါ့เนาะဟုတ်ပါဘူးအဲ့ရှုနေပဲနဲ့ဘာလို့ပါလဲလို့ဆိုလို့ရှိရင်ကိုယ်ကိုဆုံးပါတဲ့သူကဆုံးမချက်ကเออดาမျိုးတော့ไม่ပြောติดหมูไม่เลิกติดหมูไม่เนติดหมูหรอกทีเนี้ยกูอ่ะบ้าจอกเมียเออไม่ပြောติดน่ะว่ะเลยบ้าจอกเมียไม่เลิกติดน่ะว่ะเลยบ้าจอกเมียไม่เนติดน่ะว่ะเลยเออไม่เลิกไม่ပြောติดหมูหรอกโซ่ในไดนอแหละไม่ติดเลยเว้ยงาတော့ไม่ပြောเว้ยတော့หนีบ่เว้ยไม่ပြောติดหมูหรอกงาโหสบักขาได้อย่าซะတော့บ่เปียเนาะครับไม่เลิกติดหมูหรอกโซ่ในอย่าเลยเว้ยบ้าจอกไม่เลิกติดน่ะแหละไม่ติดไม่ติดเว้ยแหละအာမလုတ်တင်ဘူးလို့တောင်ပြောနေမှာတော့ငါဒါမလုတ်ခဲနေမှာပေါ့အဲ့လိုပဲမျက်နှာအနေထားအချိုးတွေလည်းပဲအဲ့လိုမျိုးလူမျိုးနဲ့ထားမျိုးကြီးနဲ့မနေသေးဘူးလို့ဆိုရင်လည်းဒီလိုနေတော့ဘာဖြစ်မှာမို့လဲလို့ဆိုတာမသိဘူးမသိပေမဲ့လည်းကဲပါအဲ့လိုမျက်နှာမထားသေးဘူးလို့ဆိုရင်ကဲတော့မထားတော့ပါဘူးလို့ကြွကျင်းရမှာပေါ့နော်ဟုတ်အဲ့တော့မျက်နှာအနေထားဒီလိုမထားသေးဘူးလို့ဆိုတဲ့ဟာကိုလည်းကြည့်ရပဲပြောဆိုဒီလိုမပြောဆိုစင်ဘူးလို့ဆိုတဲ့ဟာလည်းကိုကမတိသေးပေမဲ့လည်းကြင်ရတာပေါ့တော့အလုတ်ကင်လည်းပဲဒီလိုမလုတ်ကင်တဲ့ဘူးလို့ဆိုတဲ့ဟာကိုဘာကြောင့်မလုတ်ကင်တဲ့တာပါလဲလုတ်ကင်လိုက်ရင်ဘာဖြစ်လာမှာမို့လဲလို့ဆိုတာကိုမသိဘူးပေါ့တော့မသိပေမဲ့လည်းကိုကြင်မယ်ပေါ့တော့အဲ့ဒီလိုမျိုးလို့ကြင်လို့ရှိရင်ကြင်တဲ့အတွက်သူကတော်တော်လေးဒီကြင်သားလေးရလာတော့ကြင်သားရလာတဲ့ခါကျတော့ပါသူ့ဘောမှာဒီအကျင့်နာဘောမှာကျင်းကျင်းနဲ့အတိအကျလည်းဝင်းဝင်လာတာဘူးဗျာ။အတိအကျဝင်းဝင်လာတယ်ဆိုတာအေးငါဒီလိုကျင့်လိုက်တဲ့အတွက်ကောက်သွားတာဟာဒီလိုကျင့်လိုက်တဲ့အတွက်ကမကောက်တာငြိမ့်သွားတာဟာဆိုမျိုးလေးရယ်တိကျလေးတွေကဖြတ်ခနဲ့ဖြတ်ခနဲ့ဝင်းဝင်လာတာလေးတွေကဟိုကသူပြားပြောလို့မဟုတ်ဘဲနဲ့ကိုယ့်ဘာသာကိုယ်အဖြစ်ကလေးတွေကနေတိတိလာတာဆိုတော့ဒါကိုဇာဝင်တယ်လို့ပြောရတယ်ခင်ဗျာနော်။ဟုတ်ပါဘူး။ဘာဇာဝင်တာလဲလို့မေးကိုယ့်အကျင့်နဲ့ဆက်လင်းလို့ဖြစ်ပွားချက်တွေကိုဇာဝင်တာပေါ့ဗျာတော့ဟုတ်ပါဗျာအဲ့လိုဇာဝင်တဲ့အခါကျတော့ဗာဟောအတိအတက်လာပြီလို့ပြောကြဆိုတော့ဘာကြောင့်မလုပ်တင်တာပဲဘာကြောင့်မပြောတင်တာပဲဘာကြောင့်မျက်နှာနေထားချိုးပြီးမထားတင်တာပဲလို့ဆိုရင်ကို့အတိအနေဝင်းဝင်းဝင်းဝင်လာပြီလို့ဆိုတဲ့အခါကျတော့ဟောကြားတဲ့အခါကျတော့ဩဒါရီဟာဒီလိုမျိုးလို့ကြင့်လို့ရှိရဲ့ဒါဖြစ်တဲ့အဖြစ်ကဘယ်လိုဖြစ်လို့တော့ပေါ့တော့အဖြစ်တဲ့အဖြစ်တွေကိုပါသွားတည်ပြီးတခါဝေသားနိုင်လာပြန်ရောဗျာနော်မှန်ပါအဲဝေသားနိုင်လာတော့ဒါဥပါဒတဲ့ခန္ဓာကိုဒီခုနတော့ကအပြောပါးတွေအပြုပါးတွေအနေပါးတွေလုံသုံးခုတစ်ခုခုလောက်ရာနေပြီးတော့လောက်တာကြောင့်ဖြစ်တဲ့ဒီအဖြစ်ကိုမြင်လာတာပေါ့ဗျာနော်မှန်ပါငါအခုအပြုပါးကိုပြုလိုက်တာဟာပြုတ်ပြီးပြီးသွားတာမဟုတ်ဘူးဗျာ။နောက်လည်းအဲ့ဒါမျိုးလည်းပြုတ်ကျင်သေးတော့တာပေါ့နော်။မှန်ပါဗျာ။အပြောမားနေမားတွေလည်းလိုပဲ။ဒါအပြောမားနေမားတွေကပြောမားထုံးအနေမားထုံးလေးပဲ။ပြီးရင်တော့ပြီးသွားတာပဲလို့မဟုတ်ပဲနဲ့အဲ့လိုပြောမားအနေမားပါလိုက်တဲ့အတွက်ငါ့ဘာဘာဖြစ်လာတယ်လို့ဆိုတော့ဒီအပြောမားအနေမားပါတာကိုသွားနေပြီးတော့ตายရတယ်ဗျာနော်။မှန်ပါ။အဲ့လိုตายရတဲ့ခါကျတော့ဟောအဲ့ဒါနေပြီးတော့အစွဲကဝင်သွားပြီတကလားဟောဥပါဒနာခန္ဓာဖြစ်တာဗျာနော်ဟုတ်ပါဆိုတော့အိတ်သွားတဲ့ခန္ဓာဖြစ်တာပေါ့ဗျာနော်ဟုတ်တော့ဟုတ်ပါဗျာအဲခင်ဗျားတို့ဆရာဝန်တွေဆိုကြည့်ပါပဲအိတ်သွားတဲ့ခန္ဓာဆိုတာဘာလို့လို့မလို့ရှိရဲ့ဆရာဝန်တွေကတော့မပြောပါဘူးပြောဘူးလို့ဆိုတာကဥတော်ထဲမှာဒီအချက်လက်ဝင်သွားတာလို့သူပြောရမှာပေါ့နော်ဟုတ်ပါဗျာလူပါအစိတ်ပိုင်းတွေအများကြီးရှိတာပေါ့ဗျာခင်ဗျားတို့ဆရာဝန်ဆိုတော့အစိတ်ပိုင်းဘောက်ဘလောက်များတယ်ဆိုတာပိုးသိမှာပေါ့နော်ဟုတ်တို့ဒီဘာသာရေးစကားတွေဆိုတော့32ကုဋ္ဌာတာရှိတယ်လို့အစိတ်ပိုင်းပေါ့ဗျာဟုတ်ပါဗျာပြောတာပေါ့အဲ32ကုဋ္ဌာတာဆိုတဲ့ဟာတော့ခြေသက်လက်သေးတို့ဆံပင်တို့ဟုတ်တော့တွားတို့ပေါ့ဗျာအဲ့ဒီအစိတ်ပိုင်းတစ်ခုနဲ့တစ်ခုနဲ့ပြောရင်ဒါ32ခုရှိတယ်လို့ပြောတယ်ပေါ့နော်ဟုတ်အဲ့32ခုရှိတာတွားဘာလုံးလုံးတယ်လို့ဆိုရယ်သိတယ်ဗျာတော့ဟုတ်ပါဘူးခြေသက်လက်သေးကဘာလုံးလုံးတယ်လို့လည်းသိတယ်ဗျာသပေကဘာလုံးလုံးတယ်လို့လည်းသိတယ်ပေါ့တော့ဟုတ်ပါဘူးအဲ့လိုပဲအယိုးတို့အရေတို့ထိုင်လဲအယိုးကဘာလုံးလုံးတယ်အရေကဘာလုံးလုံးတယ်လည်းသိတယ်ပေါ့တော့
အဲဒီတဲ့တို့ပြီးကလာနှလုံးတို့အသေးတို့ဆိုရရောက်တဲ့ခါကျတော့နှလုံးကဘာလို့လုံးတယ်လို့သိပုံပန်းအောင်တော့မသိဘူးဗျာနော်အသေးကဘာလို့လုံးတယ်လို့လဲသိကြည့်ပုံပန်းအောင်တော့မသိဘူးဗျာဟုတ်ဒါပေမဲ့အသေးမကောင်းရင်လူဘယ်လိုနေမကောင်းဘူးလို့ဆိုတော့သိတယ်ဗျာနော်ဟုတ်ပါနှလုံးဖောက်ပြန်ရင်လည်းလူဘာတော့ဘယ်လိုဖြစ်တယ်လို့ဆိုတော့သိတာဗျာနော်အဲ့တော့နှလုံးအလုံးလုံးတာလည်းသိတယ်အသေးလုံးလုံးတာလည်းသိတယ်လို့ပြောရတော့မလို့ပဲဗျာအချာပါချာပြီးတာမဟုတ်ပြီမဲ့အဲအစာအိမ်ဆိုတော့ဗျာအစာတည့်ဆိုလဲအစာတည့်ကအလုံးလုံးတာရဲ့ညာဖြစ်လာရဲ့အစာမကြေတာလို့ဘာလို့ဖြစ်တာလဲသိတာပေါ့နော်ဟုတ်ပါဗျာဟောဒီအစာအတည့်အိမ်ကအလုံးလုံးတာလဲသိတယ်အစာဟောင်းအိမ်ကအလုံးလုံးတာလဲသိတယ်ကိုလိုအဲ့ဒီကုဋ္ဌသားတွေကဘယ်ကုဋ္ဌသားကိုဖြစ်ဖြစ်အတုချတာကိုသိတယ်ဗျာနော်ဟုတ်ပါဗျာဥဒ္ဒေါကဘာလုံးလုံးတယ်လို့ဆိုရဟာတော့ရှေးခါမသိဘူးဗျာနော်ဟုတ်ပါတိရာနှစ်ပေါင်းလေးသိမ့်ကြလာသေးဘူးလို့ပြောကြဆိုတော့မှန်ပါဗျာဥတော့ကိုခွဲနိုင်စိတ်တိုင်းလာတာပေါ့နော်မှန်ပါဗျာဥပါတို့ရွတ်တို့လက်မောင်းတစ်ဖက်လှုပ်လို့မရတော့ဘူးဆိုရင်အဲ့ဒီလက်မောင်းတစ်ဖက်လှုပ်လို့မရသေးသွားတာအဲ့ဒီလက်မောင်းတစ်ဖက်ကိုချုပ်ကင်တဲ့ဥတော့စိတ်ပိုင်းလေးဒါချွေရွေးသွားလို့ပဲပေါ့နော်မှန်ပါအဲ့ဒါကိုခုခေတ်ရှင်ပညာရှင်တွေကသိကြပြီပဲလို့လည်းပဲအဲအဲ့လောက်ပဲသိကြတာဗျာရွတ်တို့မြင်တာတွေကြားတာတွေကိုဥတော်ထဲမှာမှတ်ထားတယ်လို့ဆိုတာမသိဘူးရတော့ပြောလို့ရတော့ကျုပ်တို့အခုကျုပ်စကားပြောနေတယ်ခင်ဗျဖုန်းနဲ့ဖန်ထားတယ်ဖုန်းထဲကို तू ကနေပြီးတော့ဝင်နေတာပဲမဟုတ်လားဝင်နေတယ်ဆိုတာအဲ့ဒါကိုဘာလုပ်တာလဲလို့မေးရင်အဲဆော့ဝဲဝင်တာလို့ပြောတာပေါ့နော်ဆော့ဝဲဆိုတဲ့စကားကတော့ဘာမှလို့အထိပ္ပယ်ပြန်ဘယ်လိုပြောမှမသိဘူးနော်ဟုတ်ပါဘူးဟုတ်တော့အဲဟော့ဝဲလို့ဆော့ဝဲလို့ဆိုင်ပေါ့ဗျာနော်အဲဘာပဲဖြစ်နေနေအဲကျွတ်တို့ဒါဓာပြားတဲ့ဟိုကျွတ်တို့ကနေပြီးတော့တချင်းဂီတတွေတွင်လိုက်မယ်လို့ဆိုလို့ရှိရယ်တချင်းဂီတတွေကတော့အတံမြည်တဲ့ဟာတွေပေါ့လားဓာပြားဖြင့်အတံမမြည်ပါဘူးများတော့အဲမမြည်ဘယ်လိုလဲပဲအဲ့ဓာပြားထဲမှာတဂီတတွေအိတ်တာမဟုတ်လားမှန်ပါဒီတချင်းနေဂီတတွေရဲ့တဂီတတွေကအဲ့ဓာပြားရဲ့အကြောင်းနေတဲ့မှာအတိတ်နဲ့အတိတ်တဲ့အသက်ရှိခွဲခါအိတ်နေပါဘောတော့ဟုတ်အဲ့လိုအိတ်နေတာကိုဒါဥပါဒနဲ့ခန္ဓာလို့သူပြောရတာပဲပေါ့နော်ဟုတ်ပါဗျာဒါတပြားကဟဝဲဆိုကြပါစို့အဲ့လိုတချင်းတို့ဂီတတို့တွဲထားတဲ့ဆိုရင်တချင်းတို့ဂီတတို့ကတိဂီတတွေဆိုတဲ့အခါကျတော့သူ့တော့ဆော်ဝဲလို့ပြောရတာပေါ့ဗျာနော်ဟုတ်ပါအဲ့ကျွတ်တို့အုံနောက်ကအဲ့ဒါပြားလို့ဟာမျိုးပဲဗျာနော်အဲ့တယ်လီဖုန်းတဲ့ကဟဝဲလို့ဟာမျိုးပဲပေါ့ဗျာနော်ဟုတ်ပါဗျာကျုပ်တို့ဟိုတော့လေသေးသေးလေးလို့ပြောရပါမယ်လို့လည်းပဲကျုပ်တို့ဘွေးရနေပြီးတော့အသက်80 90ရောက်တဲ့အချိန်ထိမြင်ဘူးဓာတ်တွေကြားဘူးဓာတ်တွေတွေ့ဘူးဓာတ်တွေပြုလုပ်ဓာတ်တွေပြောဆိုဓာတ်တွေအကုန်လုံးဟာပြောလို့ဆိုတော့လေပြန်ကြီးတစ်စင်းမှာပြတ်ကျသွားတယ်ဆိုရင်ရှားတာပါလို့ဆိုရင်ဘလက်ဘောက်ပဲပေါ့လားမှန်ပါဗျာအဲ့ဘလက်ဘောက်ကဘာလို့ဆိုအဲ့လေပြန်ရဲ့တစ်ခုတိုင်းတစ်ခုတိုင်းလှုပ်ရှားမှုကိုပတ်တပ်ပြုထားတဲ့ဒါတဲ့ဟောရဘကြီးပဲဖြစ်ပါပဲဟာဝဲကြီးပဲဖြစ်ပါပဲပေါ့တော့မှန်ပါဆော်ဝဲကြီးဝင်းနေတာပေါ့ဗျာကျွတ်တို့လည်းပဲအုံနောက်ကအဲ့32ခုထပ်လာတဲ့မှာအုံနောက်လုံးလုံးတာကိုရှေးခါကမပြောနိုင်ဆုံးပဲဗျာမှန်ပါဗျာနှလုံးလုံးလုံးတာအတန်ရန်ပြောနိုင်တဲ့အဆုပ်လုံးလုံးတာအသေးလုံးလုံးတာအစာရည်လုံးလုံးတာအစာရှိပြပေါ့တော့အဲ့ဒီအချိန်ပိုင်းနေတော့ဘာလုံးတာလို့ဆိုတာပြောနိုင်ပြီမလို့အုံနောက်ကြတော့ဟိုလေမြကြီးနဲ့တက်ကြီးတော့လောက်တာလို့ဆိုရဟာမျိုးလို့လို့ပြောကြတာဗျာဒီလားမှန်ပါဗျာတကယ်တော့အုတ်တော့ကမြကြီးလောက်တာလည်းမဟုတ်ပါဘူးနှက်ကြီးလောက်တာလည်းမဟုတ်ပါဘူးဗျာတော့မှန်ပါဗျာအဲဘောအုတ်တော့ဘာလို့လောက်လို့မှုဆိုတော့ဘူးမပြောတာဘူးဗျာမှန်ပါဗျာတကယ်တော့ကျွတ်တို့ဒါတိရပါဗျာဒီဘက်ကဘာလို့တိရပါလို့ဆိုတော့အုတ်တော့အကြောင်းနည်းနည်းတိလာကြလို့ပဲလေလူရမှန်ပါအဲနည်းနည်းတိလာကြဆိုတာကတော့ကိုတခြားနေသွားတယ်ဆိုတော့အုတ်တော့တိတာပဲလေတော့မှန်ပါအဲ့လိုအဒီဘယ်စိတ်ပဲတည်သွားတယ်ဆိုတော့အုံနောက်တည်ရပါတာဟုတ်အဲ့လိုဆိုတော့လေဟောတို့ပြောတာတွေဆိုတာတွေလုပ်တာတွေကြံတာတွေဒီတာတွေထက်တာတွေအကုန်လုံးကအုံနောက်နဲ့ရွယ်လောက်ရတာတော့ဟုတ်အုံနောက်ကလည်းပဲငကိုလုံးကအိုးခလေးရဲနေပြီးတော့တိခဲ့သမျှတွေအကုန်လုံးပတ်ထားတာဆိုတဲ့ခါကျတိစရာတစ်ခုရောက်လာပြီဆိုအုံနောက်ထဲကအကုန်လုံးတခါလေသူကလည်းအဲ့ဆော်ဝဲတော့ပါအကုန်လှုပ်ရှားလိုက်တာဟုတ်ရတော့ဟုတ်လုံးရှားလိုက်တော့အဲ့ထဲတည်းကဟောဘယ်ဟာတည်းမှတင်းမြတ်တယ်ဘယ်ဟာတော့ဟုတ်တယ်အဲအစရှိသေးပါတော့
ကျွတ်တော့တိပိတပင်တိထားတယ်တရားပင်ဆိုတာတိထားတယ်ဟိုတော်ကြီးတွေမြန်ကြီးတွေလည်းရောက်တယ်ဆိုရှင်မတော်ဆတရားပင်တပင်တွေ့ပြီဆိုဟာဒါတရားပင်ပဲလို့ဟောတိတော့တာမဟုတ်လားဗျာမှန်ပါဗျာဒီပင်တွေ့တော့ဘာလို့တိရတာဆိုတော့ဒီပင်ကကျွတ်တော့မျက်စိရနေပြီးတော့အုံတော်ထဲရောက်သွားတာဟုတ်ဗျာနော်မှန်ပါအုံတော်ထဲရောက်သွားတဲ့ကြာအုံတော်ထဲကအရင်တော့ဟောဒီပင်ကိုတရားပင်လို့ခေါ်တာပဲလို့ဆိုတာပြောရလည်းပဲပတ်ထားတာရှိတာမဟုတ်လားဗျာအေးပတ်ထားတာတရားပင်လို့ခေါ်တာပဲလို့ပတ်ထားတာကိုရှိမှလည်းမသိပါဘူးဗျာတော့အဲ့ဒါကိုအဲ့လိုမသိတာကိုအိတ်နေတယ်လို့ခေါ်တာပေါ့ဗျာတော့အဲ့ဒီအတိအိတ်နေတာပေါ့တော့အဲ့ဒီအတိအိတ်နေတာကိုဒါအနုတရလို့ခေါ်တာပေါ့တော့အဲ့မဟုတ်တာကိုများသိနေပြီလို့ထင်တော့မဟုတ်တာသိတာကိုတော့ကိလေသာလို့ခေါ်တာပေါ့ဗျာအဲ့မဟုတ်တာလုံရင်လည်းပဲအဲ့မဟုတ်တာလုံတာကြတော့လည်းကံလို့ပြောရတာပေါ့တော့ဟုတ်တာလုတ်တာကတော့ကံမဟုတ်ပါဘူးကွာတော့ဟုတ်ပါဘူးဥပါဒုခင်ဗျားတို့ရုပ်ရှင်တွေရိုက်တယ်လို့ခါလဲဟုတ်တာတွေလုတ်တည်ကြတာလေဟုတ်ပါဘူးအဲ့လိုပဲခင်ဗျားတို့ဖြေးတွေကုတယ်ဆိုလဲဟုတ်တာတွေလုတ်တည်ကြတာဖြစ်တော့ဒါတွေကတော့ကံမမြောက်ပါဘူးတော့ဟုတ်ပါဘူးကံလည်းမဟုတ်ပါဘူးလို့သူပြောကြသို့ပေါ့တော့ဟုတ်ပါဘူးအဲ့လိုလဲသမားတွေထောက်တယ်ပြန်သမားတွေထောက်တယ်ဆိုလဲပဲအဲ့ဒါလည်းသူတို့လည်းပဲသူတို့ရဲ့အတိနဲ့ထောက်တာပဲမဟုတ်လားဟုတ်ပါဘူးဟောအဲ့ဒါလည်းကံမမြောက်ပါဘူးလို့သူပြောပါပေါ့တော့ဟာသူများကိုလိမ့်ပဲသူများကိုခိုးပဲအဲသူများတွေချစ်ပဲသူများကိုတခါလေကိုကိုကောင်းစားဖို့အတွက်ပေးခြင်းနဲ့ကန်းခြင်းနဲ့ကူညီခြင်းနဲ့အဲ့ဒါတွေကတော့ကံနေပဲပေါ့နော်ဟုတ်အဲကာမအကုသို့ကံနေနဲ့ကာမကုသို့ကံနေပေါ့ဗျာနော်ဟုတ်ဆိုကို့အတွက်ဒီအဲသူများဟာတွေကိုယူခြင်းတာတို့ကို့ဟာတွေကိုသူများကိုပေးခြင်းတာတို့ပေါ့ဗျာအပေးခြင်းတာကတော့ကုသို့အဲ့ဘယ်သူဟာကိုကောတဲ့လူယူချင်တာတို့ခိုးယူချင်တာတို့ကြတော့အကုသို့ပေါ့တော့အဲ့ပစ္စည်းနဲ့ဆက်လဲလို့ကာမပစ္စည်းလူချင်းတရားပစ္စည်းနဲ့ဆက်လဲပြီးတော့လူချင်းမှုဥပ္ပါဒ်ပြီးပြီးတော့လောက်တာဖြစ်တဲ့အတွက်အဲ့ဒါတွေကတော့ကံမြောက်တာတွေလို့သူပြောကြဆိုတော့ဟုတ်ပါဘူးဒါတွေလောက်ဒါတရားတော့ဘေးအကျမှုမကောင်းပါဘူးဆိုပြီးတကလာတော့ထွက်လေဝေလေတွေပဲရှုနေမယ်ဆိုတော့လေရုပ်တွေရှုနေတာပေါ့ထွက်လေလည်းရုပ်ပဲဝေလေလည်းရုပ်ပဲလို့ဆိုတော့ဒီထွက်လေဝင်လေကဘာမှစိတ်ဝင်စားစရာမရှိဘူးလေ။စိတ်ဝင်စားစရာမရှိတော့ဘဲမှစိတ်ကလည်းဟိုပြေးဒီပြေးလည်းမပြေးဘူးလို့ဆိုတဲ့ခါကျဟာဒါငြိမ့်တယ်ဆိုပြီးခါကျလား။သူထွက်လေဝင်လေလည်းချူတာပေါ့ဗျာ။ဟုတ်ပါဘူး။ဩော်အဲ့ဒါကတော့ရုပ်တွေပေါ့တော့။ဟုတ်ပါဗျာ။ယူပကံနေပေါ့ဗျာ။ဒါလည်းပဲဘာမှအလုပ်ဖြစ်တာပါမဟုတ်တဲ့ဥစ္စာကြီးပဲဗျာတော့။သူကသူထွက်နေတဲ့လေကကိုရှုမှထွက်တာလည်းမဟုတ်ဘူး။ကိုမရှုရယ်မထွက်ခဲနေတာလည်းမဟုတ်ဘူးဗျာတော့။ဟုတ်ပါဗျာ။အဲ့လိုကိုရှိတဲ့ရှုတဲ့အတွက်ဘာပိုးပြီးတော့ကောင်းလာတာလည်းမဟုတ်ဘူးအဲမရှုတဲ့အတွက်ဘာမှပိုးဆိုးသွားတာလည်းမဟုတ်ဘူးလို့ဆိုတော့ဘာမှအလုပ်မဖြစ်တဲ့ဟာတစ်ခုကိုလှုပ်တာပဲပေါ့ဗျာနော်ဘာမှအလုပ်မဖြစ်တဲ့အရာကိုလှုပ်တာကိုဘာလှုပ်တယ်လို့ပြောဆိုတော့ရုပ်တွေနဲ့ကံလှုပ်တာပေါ့ရုပ်တွေနဲ့မဟုတ်တာကိုလှုပ်တယ်လို့ပြောမှာပေါ့ဗျာနော်ကံဆိုတဲ့အလုပ်ကမဟုတ်တဲ့ဟာကိုလှုပ်တာကိုကံခေါ်တာပါပဲဗျာနော်အဲ့လိုအာဂတရှုတယ်ဆိုတော့ဘာမှရှိတာကြီးရှုတယ်ဆိုတော့ဘာမှရှိတာကြီးကဘာဘောမဟုတ်တာဆိုတော့လည်းဘာအကျိုးဖြစ်ပါတော့ပေါ့တော့အဲအဲ့ဒါလည်းပဲဒါအာယူပကံပေါ့ရုပ်မရှိတဲ့ကံပေါ့ဗျာတော့ရုပ်မရှိတာကိုရှုတာရဲ့ရုပ်ရှိတာကိုရှုတာရဲ့ကာမဖြစ်တာကိုရှုတာရဲ့ဟုတ်တော့ကာမဖြစ်တယ်ဆိုတာလူချင်းစရာဖြစ်တာကိုပြောတာပါတော့အဲအဲ့ဒါကိုတော့ကာမကံယူပကံအာယူပကံလို့ပြောတာပေါ့တော့အဲ့အဲ့ဒီကံနေလောက်တာဟာအမားကြီးအဲ့ဒီကံနေလောက်တာကအမားကြီးဖြစ်တဲ့အတွက်သူကလည်းပဲဘာလို့လို့တော့ဆိုဒီအမားဘာလို့လို့လို့တော့ဆိုဒီအမားကိုမှန်နဲ့ထင်လို့လောက်တာလေဟုတ်ပါဗျာဓမ္မတိုက်တယ်ဆိုတာလဲကိုပဲဆိုင်ရကျင်တာလေးကိုမှန်တယ်လို့ထင်လို့ဘုလိုတိုက်တာမဟုတ်လားဟုတ်ပါဗျာအဲ့ကိုပစ္စည်းတွေကိုသူများလှူတယ်လို့ဆိုတာလဲပဲအာငါဒီလိုလှူတာတော့ငါလှူတာကတစ်ထုပ်ပဲရှိပေမဲ့အဲ့ငါအဲ့ဒီရတဲ့အကျိုးကြရတလဲတိုင်းလောက်ရပါလို့ဆိုပြောတစုံကျဲတလဲဝယ်ဆိုပြီးတော့ပြောလိုက်လည်းရှိတယ်မဟုတ်လားဗျာမှန်ပါဗျာအဲ့ဒါဆိုသူရကျင်လို့လုပ်တာပဲဟုတ်လားမှန်ပါအဲ့သူရကျင်လို့အဲ့သူများဟာကိုယူတာရဲ့သူလက်သူရကျင်လို့ကိုဟာကိုသူများပေးတာရဲ့အဲ့ကိုရကျင်လို့သူများကိုဟာကိုသူများပေးတယ်ဆိုပြတဲ့ကိုရကျင်တယ်လဲပြောရဲ့ကိုဟာတွေကိုသူများပေးတယ်လဲပြောရဲ့ဆိုတော့ဒါအရင်နီးမြုပ်လိုက်တာပေါ့ဗျာနော်မှန်ပါအရင်နီးမြုပ်လိုက်တာဆိုတော့အဲ့တဆုတ်လောက်ကလေးမြုပ်လိုက်တာနဲ့တလဲလောက်ဝင်ပါဟာလို့ဆိုတာမျိုးဖြစ်သွားတာပေါ့ဗျာတော့အဲ့ဒါတွေကလည်းမဟုတ်တဲ့ကံတွေပဲမဟုတ်တဲ့အလုပ်တွေပဲလို့ဆိုတော့ဒါတွေကံကြီးလို့ပြောရတာပေါ့တော့အမှုတွေလို့ပြောရမှာပေါ့ဗျာတော့ကံဆိုတဲ့စကားကလည်းကာမဆိုတဲ့စကားလာတာဆိုတော့ကာမဆိုတာကဘာပါလို့ဆိုအမှုလို့ပဲရတယ်ဗျာမှန်ပါအမှုလို့ပဲရတယ်ဆိုအမှုဆိုတာဟာမဟုတ်တာရဲ့အဖြစ်ပဲမ
ုဒ္ဓလှုပ်တဲ့ဖြစ်ပဲပေါ့နော်ဒါပါအဲ့ဒီမုဒ္ဓဘာလို့လှုပ်တာဆိုသူအစွဲနဲ့ဘာလို့လှုပ်တာကောင်းပွဲထင်လို့လှုပ်တာပေါ့ဗျာသူကောင်းကျင်လို့တာယာကျင်လို့လှုပ်တာပေါ့နော်အဲ့ဒီတာယာတာတာကျင်တယ်လို့ဆိုရင်ဟာကိလေသာလို့လို့ခေါ်တယ်ပေါ့ဗျာနော်ဟုတ်ပါဗျာအဲ့ဒီတာယာကျင်လို့လှုပ်တဲ့ဟာဖြစ်တဲ့အတွက်သူလှုပ်တဲ့ဟာကြတော့တလွဲကြီးပဲဗျာနော်အဲ့ကြောင့်ဒီလိုရဖြစ်တဲ့အတွက်အဲ့ဒါကိုကံလို့ပြောပြီပေါ့ဗျာ။ကဲအဲ့ဒီကံလုတ်ပြီးသွားပြီဖြစ်ပြီးသွားပြီလို့အောက်မရတော့။ကံလုတ်ပြီးသွားပြီဆိုပြီးပြီလို့အောက်မရပြီဘာလို့လဲ။ကံကဘာလို့လဲလုတ်တာအစွဲနဲ့လုတ်တာ။ဟုတ်တော့။ကိုယ်တရားတဲ့အစွဲနဲ့လုတ်တာပေါ့ဗျာ။တရားတဲ့အစွဲနဲ့လုတ်တာလို့ဆိုတဲ့အခါကျတော့အဲ့ဒီလုတ်တာကမရှိတော့ဘူးလုတ်ပြီးသွားပြီလို့ဆိုလို့ရှိရင်ဝိပက်ဖြစ်ကြခဲ့တာ။ဟုတ်အဝိဝဖြစ်ကြံခဲ့တယ်ဆိုတာကတော့အုံနောက်ထဲမှာအဲ့ဒီကံလုတ်တဲ့အတိုင်းကြီးရနေပြီးတော့ပတ်တပ်ပြုပြီးတော့တေကိတာတွေဖြစ်ကြံခဲ့တာပေါ့ဗျာနော်ကျွတ်တဲ့အုံနောက်ထဲမှာနော်အဲ့ဒီတေကိတာတွေဖြစ်ကြံခဲ့တာဟိုအဲ့ဒီတေကိတာတွေကသူ့ဘာသာသူထမမီဘူးဗျာနော်ဟုတ်ဟောဒါပြားသူ့ဘာသာသူဘာမှပြန်မချစ်ဖဲနဲ့ဆိုကြတော့ဘာမှမမီဘူးမဟုတ်လားဗျာနော်ဟုတ်အဲအဲ့လိုပဲသူဒါဘယ်လိုပြောရမလဲဆိုတာအိတ်နေတယ်လို့ပြောရတာပေါ့နော်။ဟောဒီဂိတာတွေဟာဒီသချင်းတွေဟာဒီတပြားတွေမှာအိတ်နေတယ်လို့ပြောရတာပေါ့နော်။မှန်ပါ။အဲဒီတပြားကိုဓာတ်သက်ပုံမှာတင်ပြီးဒီကလားဒီကလားအတဲ့လေအောင်လှုပ်ပြီးဒီကလားအတဲ့ဆိုင်လိုက်လို့ချစ်တယ်သူလမ်းကြောင်းတွေအတိုင်းတခါလေအကုန်လုံးပြေးသွားနေတဲ့အခါကျသချင်းတွေလည်းပဲဆက်တိုက်ဆိုးနေတော့တာဂိတာတွေကထွက်လာတော့မဟုတ်လားဗျာ။မှန်ပါ။ဟောအဲ့ဒါကြတော့ဗာတခါပြန်ပြီးတော့ပြီးတာပေါ့နော်။မှန်ပါ။သူအကနေပြီးတော့ဒီတကိတာကိုနှိုးလိုက်တာပဲဖြစ်လာဗျာနော်ဟုတ်ပါဗျာနှိုးလိုက်တဲ့ခါကျတော့ဓာပြားထဲမှာရှိနေတဲ့အိတ်နေတဲ့ဂီတာတွေကနှိုးလာတာဟာလို့ဟောဒါလိုပြောရပြီဗျာနော်ဟုတ်ပါဗျာအဲအဲ့လိုဆိုတဲ့ခါကျတော့အဲဒါပြောမစင်တော့လူမဖြစ်ပွားနေတဲ့ဖြစ်ပွားချက်တွေရဲ့အနေအထားလေးကိုကျွန်တော်ပြောတာဗျာနော်အဲ့ဖြစ်ပွားချက်တွေထဲမှာဘယ်ဟာကဥပါဒါနဲ့ခန္ဓာလဲအဖြစ်ပေါ်တာဒီအလောကရုပ်တည်နံနေအဲဝိညာဉ်တွေတင်ญาတွေခန္ဓာတွေဝိညာဉ်တွေဖြစ်တဲ့ခန္ဓာတွေပဲဗျာနော်အဲ့ဒီပြောလို့ဆိုရင်တော့သူကိလေသာတွေဖြစ်တော့လည်းပဲအဲ့ဒီခန္ဓာတွေပါတာပဲကံနေလို့တော့လည်းအဲ့ဒီခန္ဓာတွေပါတာပဲဟုတ်တော့အဲ့ဒီကံနေလို့တာကလှုပ်တင်လို့လှုပ်တာလားဆိုဟုတ်ဘူးတွားနေပြီးတော့သူအကျိုးရှိမဲ့ထင်ပြီးတော့လှုပ်တာဆိုတော့သူပါနေပြီအဲ့ဒါဘာလို့လှုပ်တော့ဆိုအစွဲကလှုပ်တာအစွဲလှုပ်တာဖြစ်တဲ့အတွက်ဒီဥပါဒရဲ့ခန္ဓာပဲပေါ့နော်ဒီဥပါဒရဲ့ခန္ဓာကြီးရတော့ဖြစ်လူမှာရှိလို့မကောင်းပါဘူးလို့အဲကျွတ်တို့ဖျားတယ်ကျွတ်တို့ပြောပြီပေါ့နော်ဟုတ်ပါဗျာဒါဥပါဒရဲ့ခန္ဓာဒုက္ခပဲပေါ့ဗျာနော်ဟုတ်ပါဗျာဒုက္ခပဲဘယ်လိုဒုက္ခရောက်မှလည်းမသိဘူးဗျာနော်ဟုတ်ပါဗျာဘယ်လိုဒုက္ခရောက်မှမသိဘူးပဲလို့လူကတော့ဒုက္ခတော့ရောက်တာပဲဗျာနော်အဲအဲ့ဒီဥပါဒရဲ့ခန္ဓာကဟောဘာဖြစ်သွားစီလို့ဖြစ်တော့ဟောအဝိဘဥပါဒနဲ့ခန္ဓာဖြစ်သွားစီရောဗျာအိပ်သွားတဲ့ဥပါဒနဲ့ခန္ဓာပေါ့ဗျာမှန်ပါအိပ်သွားတဲ့ဥပါဒနဲ့ခန္ဓာဆိုတော့တိကိုမသိတော့ဘူးဗျာသူကကိုယ်ဒီမှာရှိမတော့မသိတော့ဘောဗျာနော်ဟုတ်ပါဗျာရှိမမသိလို့ရှိရင်အဲ့ဒီအာယုမျိုးလေးခောက်ကြည့်လိုက်တော့ထအာယုလေးနဲ့တို့ထိကြည့်လိုက်ပေါ့ဗျာမှန်ပါတို့ထိကြည့်လိုက်ရင်အဲ့ဒါရဲ့နိုးလာတာပဲမဟုတ်လားဗျာနော်မှန်ပါဗျာနိုးလာတယ်ဆိုတော့ဒါအစွဲလို့ပြောကြပါဆိုတော့မှန်ပါဗျာအဲ့ဒီအစွဲခန္ဓာကမဟုတ်တဲ့ခန္ဓာကြီးဖြစ်တဲ့အတွက်ဟုတ်တော့အဲ့ဒီခန္ဓာကိုရွတ်တော့ဒီရှုကြရမှာလို့ပြောတယ်အဲ့ဒီခန္ဓာကိုရှုကြရမှာဆိုတော့အဲ့ဒီခန္ဓာကိုဘာနဲ့ရှုမှာတော့ဟုတ်တော့အဲ့ဒီခန္ဓာကိုဘာနဲ့ရှုမှာလို့ဆိုရှုလို့ရအောင်မြင်မှမမြင်ရတာယူရတော့အဲ့ဒါရှုလို့မရတော့ဘာလို့ရတော့ဆိုလို့ချင်းအဲ့ဒီခန္ဓာကိုဖြစ်စေတဲ့အဲ့ဒီဥပါဒအစွဲဥပါဒနဲ့ခန္ဓာကိုဖြစ်စေတဲ့အိတ်နေတဲ့ဥပါဒနဲ့ခန္ဓာကိုဖြစ်စေတဲ့ကံတွေကိုကြည့်လိုက်ပါတော့ဟုတ်ပါဗျာ။ကံတွေကတော့အစွဲတကယ်ထင်ရှားတဲ့ခန္ဓာတွေ။သူများကိုရိုက်တယ်ဆိုရင်ကိုရိုက်တာကြီးကထင်ရှားပေါ့လား။ဟုတ်ပါဗျာ။အဲသူများကိုလိန်တယ်ဆိုရင်လိန်တာကြီးကထင်ရှား။ဟုတ်တော့။ဟုတ်ပါဗျာ။အဲအဲ့ဒီဟာအဲ့ဒီထင်ရှားနေတဲ့ဥပါဒနဲ့ခန္ဓာကိုပြန်ကြည့်ရမယ်ဗျာနော်။ဟုတ်ပါဗျာ။ဘာလို့သူလိန်တာတို့ရိုက်တာတို့ဘာလို့ဥပါဒံမပြောရသလိုလို့ဆိုလို့ရှိတော့အဲ့လိုလိန်လိုက်ပါကောင်းပါဟာရိုက်လိုက်ပါကောင်းပါဟာလို့မြင်ထားတဲ့အစွဲနဲ့သူကနေပြီးတော့လှုပ်တာမဟုတ်လားမှန်ပါဗျာအဲလိုဖြစ်တဲ့အတွက်သူအစွဲနဲ့လှုပ်တာဖြစ်တဲ့အတွက်ရိုက်တာသူ့ဘာသာသူရိုက်တာမဟုတ်ဘူးဒီအစွဲရှိလို့သာရိုက်တာမှန်ပါလိမ့်တာလည်းသူ့ဘာသာသူလိမ့်တာမဟုတ်ဘူးလိမ့်မကောင်းမှဟာလိမ့်မငါဘယ်လိုမှအနစ်နာတာမဖြစ်ဘဲကနေပြီးတော့လွတ်မှဟာတဲ့ဒီလိုအစွဲမဟုတ်လားဗျာမှန်ပါဒီလိုအစွဲရှိမှလည်းလိမ့်ထိုင်တာမှန်ပါ
်အဲ့လိုသူများကိုတတ်နိုင်တာဆိုလဲဟာဒီလူတော့ရှင်းပြမှကိုငါလမ်းလျှောက်ပွင့်သွားမှာဒီလူမရှင်းနိုင်ငါလမ်းကတော့ပိတ်သွားမှာပဲအဲ့လိုဖြစ်တဲ့အတွက်ရှင်းရမှာပဲဆိုတော့ဘုရားသံကိုဂလိုဥသောတို့ကတတ်တယ်လို့ပြောကြတော့မှန်ပါဗျာဘုရားသံဆိုတဲ့သူကိုရှင်းပြနိုင်မှငါရဲ့ဝိညာဉ်ချုပ်ဖြစ်ကပွင့်လာပါတယ်ဒါဥသောကမြင်တာမဟုတ်လားဗျာဂလိုဥသောကလေမှန်ပါဗျာဂလိုဥသောကအဲ့လိုမြင်တဲ့အခါကျတော့ဟောတွဲနေပြီးတော့တတ်တော်တာမဟုတ်လားဗျာတော့အဲ့တတ်တာလဲအစွဲနဲ့တတ်တာခိုးတာလဲအစွဲနဲ့ခိုးတာလိန်တာလဲအစွဲနဲ့လိန်တာပေးရကဏလဲအစွဲနဲ့ပေးကဏအဲ့လိုတရားကျင့်တာလည်းအစွဲနဲ့တရားကျင့်တာဟုတ်တယ်ဟုတ်လားတော့မှန်ပါဗျာကဲဆိုတော့အဲ့ဒီအစွဲနဲ့ဆိုင်အစွဲတွေကဟုတ်တာတွေလားဆိုဟုတ်လည်းမဟုတ်ဘူးဗျာမှန်ပါဗျာဟုတ်လည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ဒါဘာဖြစ်လဲအမှုပဲဖြစ်တယ်ဗျာဘာမှကိုအကျိုးလည်းမရှိဘူးဗျာတော့မှန်ပါဗျာဘာမှကိုအကျိုးမရှိဘူးလို့ဆိုတာကောင်းတဲ့အကျိုးမရှိတာကိုပြောတာတော့မှန်ပါဗျာဘသူ့လောက်ကမှန်တဲ့လောက်မှမဟုတ်တာဖြစ်တဲ့အတွက်ကောင်းတဲ့အကျိုးကလည်းပဲဖြစ်မှာတော့ပေါ့သူ့လောက်တဲ့အတိုင်းဟောအဲ့ကြံခဲ့ရောဗျာအဲ့အဲ့ကြံခဲ့တော့ဒါဥပါဒနဲ့ခန္ဓာဝိပဿဥပါဒနဲ့ခန္ဓာဖြစ်ကြရောနော်အဲ့ဝိပဿဥပါဒနဲ့ခန္ဓာဖြစ်တဲ့အခါကျတော့အဲ့ဒါကိုရှုမယ်လို့ဆိုလို့ရှိရင်ရှုလို့ဘယ်ရပါတော့နော်မှန်ပါဗျာဝိပဿဆိုတာတိမာမတိပဲပဲနော်မှန်ပါအဲ့ရှုလို့မရတော့ဘာလို့ရတော့လို့ဆိုတော့ဒီဝိပဿကိုဖြစ်နေတာအကံပဲဟုတ်တယ်ပါနော်အဲ့ဒီအမှုကိုမလုပ်ခဲနဲ့ဒီအိတ်နေတဲ့ဟာတော့ကိုယ့်ရဲ့အုံတော်ထဲလာပြီးမအိတ်ဘူးပေါ့မှန်အဲကိုသာပကြက်ဘူးလို့ဆိုလို့ရှိရင်ကိုပကြက်တဲ့ဆာရွက်ဟာကိုတော့ထဲကိုမရောက်ဘူးမဟုတ်လားဗျာမှန်ပါဗျာ။ဟောကိုကနေပြီးတော့မရရအောင်ကိုကြက်ထားတယ်ခေါင်းထဲမှာမထင်ထင်အောင်ကိုအထက်ထက်အခေါက်ခေါက်ကိုကနေဖတ်ပိုက်ရွတ်တဲပြီးနေလိုက်တယ်ဆိုရင်တော့ဟောသူဆာရွက်မရှိတော့ဘူးဗျာအုံတော့ထဲတင်သွားပြီမဟုတ်လားဗျာတော့မှန်ပါဗျာ။ဒါရတာပဲလေတော့အဲအဲ့လိုဆိုတဲ့အခါကျတော့ဟောဒီလှုပ်တဲ့ဟာကဒီတေကိတာကိုဖြစ်စီတာဟာပေါ့เนาะမှန်ပါဗျာဥတော်တရားတေကိတာကိုဒီဆော်ဝဲဖြစ်တဲ့တေကိတာကိုဖြစ်စီတာဒါသူလှုပ်လို့ပဲပေါ့လှုပ်တာအတိုင်းဖြစ်တာလို့ဆိုရခကြဩဒီလှုပ်တာကဘောဟုတ်လို့လားပေါ့เนาะဒီလှုပ်တာကသူ့အနေနဲ့ကောင်းမဲ့ထင်ပြီးလှုပ်တာဖြစ်တဲ့အတွက်ကောင်းတာလည်းမဟုတ်ခဲနဲ့ကောင်းမဲ့ထင်ပြီးလှုပ်တာဖြစ်တဲ့အတွက်ဒါကြီးကလည်းပဲပြောမစွတော့အစွဲခံတာပဲလုတ်တဲ့အထက်မှာရုပ်တွေလည်းပါမယ်စိတ်တွေလည်းပါမယ်ခန္ဓာချက်တွေလည်းပါမယ်ပေါ့ဗျာတော့တင်ပါဗျာအဲဒါရခန္ဓာတွေပဲမဟုတ်လားတင်ပါဗျာရုပ်တွေတို့ဝေဒနာတွေတို့တင်ညာတွေတို့သင်္ခါရတွေတို့ဝိညာဉ်တွေတို့ဆိုတာဒါရခန္ဓာတွေပဲလေတင်ပါဘူးခန္ဓာဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်တဲ့ခန္ဓာလို့ပြောတာပေါ့ဗျာတော့ဘာစကားတော့မဟုတ်တော့ဘူးပေါ့တော့တင်ပါဗျာအဲပါဠိစကားနဲ့အဲ့ဒီခန္ဓာ၅ပါးဒီကိုလှုပ်တဲ့အမှုတိုင်းမှာအဲ့ဒီခန္ဓာ၅ရပ်ပါတာပဲဗျာတော့မှန်ပါအဲ့ကိုလှုပ်တဲ့အမှုတိုင်းကအဲ့ဒီခန္ဓာ၅ရပ်ပါတဲ့အတွက်အဲ့ဒီခန္ဓာ၅ရပ်ပါလို့ရှိရင်ဥပါဒနဲ့ခန္ဓာလားဆိုဟုတ်သူရွယ်ချက်ကအမှန်တိုင်းဟုတ်တယ်ဆိုတော့ဗျာဥပါဒုခင်ဗျားတို့ဆရာတော်တယောက်ဖြစ်တယ်အဲလူနာတယောက်ကတော့ဖြစ်ရင်ဒီခါလမ်းမှာလဲနေတယ်ဗောဗျာမှန်ပါလဲနေတာကတော့သူ့ကိုဘယ်သူမှပြုစုပဲဆောက်ရှောက်ပဲလို့ရှိရင်တေတော့မှဆိုရင်ခင်ဗျားတို့မဆောက်ရှောက်ပဲနေလို့မရဘူးဟုတ်တော့မမအာဒါသူ့ဒီလိုနဲ့အလွယ်တကူသိခံလို့ဖြစ်ဘူးကဒါပဲသိတာဖြစ်တော့ငါကပဲဆောင်းလျှောက်မှာပဲဆိုပြီးတော့ခင်ဗျားဆောင်းလျှောက်ပဲဆိုတော့ဒါကတော့လောကကိုတကယ်ကိုအကျိုးပြုတာပဲမဟုတ်လားဗျာတော့အဲ့ဒါမှန်ကန်တဲ့အလုပ်ဟုတ်ပါတော့အစွဲနဲ့လုပ်တဲ့အလုပ်မဟုတ်ဘူးဗျာတော့ကဒါလုပ်လိုက်တော့ကုသွားတော့ရမှာပဲတော့ဝါဆိုလို့ရှိရင်ဘယ်လိုချမ်းသာတွေဖြစ်မှာပဲလို့အစွဲနဲ့အဲ့ဒီအစွဲမျိုးနဲ့သိတာလည်းမဟုတ်ဘဲနဲ့စိတ်ထဲကနေပန်းဆပြီးလုပ်တာကိုဆွဲလုတ်တယ်လို့သူပြောရတာပေါ့ဗျာတော့အဲ့ဒီအဆွဲနဲ့လုတ်တာမဟုတ်တာရဲ့အဆွဲနဲ့လုတ်တာရဲ့လို့ဆိုတာတစ်ခုရှိရတယ်ကဒီအလုတ်ကိုကြည်ကြားဖြင့်ကိုယ်အိတ်နေတဲ့အလုတ်ကအိတ်နေတဲ့ခန္ဓာဒီလုတ်တဲ့အတိုင်းဖြစ်တာဗျာဟုတ်ပါဘူးအိတ်နေတဲ့ခန္ဓာသူကအိတ်နေတဲ့အတွက်သူရှိမှန်းတော့မသိရဘူးမသိရပေမဲ့လို့လည်းလုတ်တာကြီးအဲသိပြီးတော့ဖြစ်တာတွေကလည်းအဲ့တိုင်းဖြစ်နေတာဟာလို့ဆိုတာသိရပြီပေါ့ဗျာတော့အဲ့သူရဲ့အကျိုးကိုတိလိုက်ပြီအဲ့တိလိုက်တဲ့အခါကျတော့ဗာအဲ့ဒါကိုတခါလဲကျွတ်တော့တက်ပြီးတော့ဩသူဟာမဟုတ်တဲ့ဟာကဒီလာတဲ့ဟာဆိုပြီးတခါလာဒီအစွဲခန္ဓာဖြစ်တဲ့ဒီဥပါဒနဲ့ခန္ဓာဖြစ်တဲ့ဝိဝခန္ဓာကံခန္ဓာကြောင့်ဖြစ်တာကံခန္ဓာလည်းကိလေသာခန္ဓာကြောင့်ဖြစ်တာပေါ့နော်ကိလေသာခန္ဓာဆိုတာဟာဒါမျိုးစင်တော့ကောင်းတယ်ဟာဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်ငါခံစားချက်ကလည်းဘယ်လိုရှိတယ်အဲ့ဆက်ယူရင်တိုးတက်ချက်ကလည်းဘယ်လိုဖြစ်တယ်နဲ့အဲ့လိုမျိုးလို့အစွဲပေါ်ကတော့
်အဲ့လိုပြောလို့အစွဲကအစွဲဖြစ်တာကဘာလဲဆိုတော့သူ့တော့ကိလေသာလို့ပြောရတယ်အဲ့ဒီလိုမျိုးအစွဲဖြစ်တဲ့အတွက်အဲ့ဒီအစွဲဖြစ်တဲ့ဟာတိုင်းတေဦးခေါ်တဲ့အနေနဲ့အပြောတွေအပြုတွေအနေတွေလောက်တာကြတော့ကံလို့ပြောတယ်ပေါ့နော်ဟုတ်ပါဘူးအဲ့ဒီကံဒီကံနေတဲ့ကိလေသာတွေနဲ့လည်းပဲအစွဲခြင်းကတော့အမျိုးတူပဲเนาะတခါအဲ့ဒီကိလေကံနေတဲ့တခါဝိဘက်တွေကြပြန်တော့လည်းပဲဟောခန္ဓာခြင်းကအမျိုးတူပဲဗျာเนาะဟုတ်ပါဗျာအဲ့ဒီခန္ဓာကတော့ကိလေသာမှလည်းရှိတယ်ကံမှလည်းရှိတယ်ဝိဘက်မှလည်းရှိတယ်ပေါ့ဗျာเนาะဟုတ်ပါအသူ့ရဲ့ခေါင်းလေးတွေတင်လိုက်တာပါလားကိလေသာဆိုတော့တော့ကိလေသာဖြစ်တဲ့ဟာလေးပဲခေါင်းပေါ်ထားလိုက်တယ်ကံလို့ပြောတဲ့ခါကျကံကံဆိုတဲ့အမှုလေးကိုပဲခေါင်းပေါ်ထားလိုက်တယ်ဝိဘက်ကြတော့ဘာမှပေါ်ထားလို့မရတော့ဘူးဟုတ်တော့ဟုတ်ပါအဲ့ဒါကြီးဖြစ်သွားပြီအဲအဲ့ဒါကဥပါဒณะခန္ဓာဆိုတော့ဒီဥပါဒณะခန္ဓာကိုရှုတာဟာတကယ်တော့ဥပါဒณะခန္ဓာကိုဒီတိုင်းရှုလို့မရဘူးဟုတ်ပါဗျာသူ့ရှောင်ပြီးရှုရပါဥပါဒိုခင်ဗျားဆေးလေးတောက်တယ်ဆိုတာတော့ဆေးလေးတောက်တာကိုခင်ဗျားဆေးလေးဖြတ်မယ်ဆိုဖြတ်လို့မရဘူးဘာလို့ဖြတ်လို့မရပါတော့လို့ဆိုလို့ရှိရင်ဆေးလေးတောက်နေရင်ကနေပြီးတော့ဟာကဆေးလေးတောက်တာဟာတော့ဖြစ်ဘယ်လိုအကျိုးရှိပါဘူးဘယ်လိုအကျိုးနည်းပါတယ်လို့ဆိုပြောလို့စဉ်းစားပြီးဖြတ်တာကိုသေးလေးဖြတ်တယ်လို့ပြောကြတာပေါ့နော်တင်ပါဗျာအဲ့လိုမျိုးမြင်းမြင်းသေးလေးကိုမတောက်ဖဲကနေတော့ဟုတ်ပါတော့ဘာသာဝင်နေနေလို့ရှိရင်သေးလေးကအဲဟိုတည့်တည့်ရဆိုတော့အတော်ကြီးကိုလူတော်တက်ခါတယောက်ဆာလောက်တည်ပါပေါ့နော်မှန်ပါဗျာအဲ့လိုလေးက9ရက်အထိလည်းပဲဆာမှာပေါ့နော်တကယ်လို့ရက်20လို့ရက်6လောက်တို့ကြာသွားပြီလို့ဆိုရင်ကတော့အော်ဆီလီကပစာတော့ဘောတော့မှန်ပါတကယ်တော့အလုံးနဲ့ဖြတ်ရတာလို့ပြောကြပါဆိုတော့မှန်ပါအဲဆီလီဖြတ်ခြင်းအလုံးနဲ့သာဖြတ်ဟုတ်တော့မှန်ပါအဲအရက်ဖြတ်ခြင်းလည်းပဲအလုံးနဲ့သာဖြတ်ဟုတ်တယ်လားကိုဝါသနာပါရာတစ်ခုကိုဖြတ်ခြင်းနဲ့ဆိုလို့ရှိရင်အလုံးနဲ့သာဖြတ်မှန်ပါအဲအလုံးကဒါတော့မလုံးတဲ့ဘူးဒါတော့လုံးကိုမလုံးဘူးလို့ဆိုရတာမျိုးနဲ့ဖြတ်လိုက်တာကလုံးချင်စိတ်တွေဟိုအဲနှိကုတာမျိုးတွေလုံးတာဖြစ်တဲ့အတွက်ไอ้นี่กูขันอ่ะล่ะเองสึกก็เลยปะทะอูยะท่องจ๋าเนาะครับโอ้ปะทะได้ด้วยไอ้นี่ลงเลยไม่ลงผิดหรอกเนาะไอ้สู่เว้ยดิคุณน่ะรู้ว่าอุปาทะเนขันธ์ชุเลยสู่ว่าอุปาทะเนขันธ์สู่ว่าเบลอหามามันตีด่าบ่หมอด่าสู่ในขาจ๋าတော့เบลอชุอ่ะเบลอไม่ตีอูเนาะเออบาลงสู่เนาะกันเนี่ยสั่นจิเป้กันกูผิดแต่หาดิลงออกมาบ่เนาะครับกูก็ตัดเลยสู่ลูกชื่อตัดตากันหมี่ยวเด้อบ่ล่ะครับครับကဲမတဖက်နေမှာကွာလို့ထင်တော့ဟောမတဖက်နေတာတတ်တဲ့ကံကိုဖြတ်တာပဲမဟုတ်လားဟုတ်ပါဘူးခိုးတာကိုဖြတ်ပဲဆိုရင်လည်းပဲကဲခိုးတာကတကယ်တော့သူများပစ္စည်းကိုသွားပြီးတော့သူရောမသိအောင်ယူတာလို့ဆိုတဲ့ကြခိုးတာဆိုတဲ့ကြအေးသူများပစ္စည်းသူများမပေးဘဲနဲ့တော့ငါယူကိုမယူဘူးကွာဆိုပြီးတော့အဲ့ဒါကိုရှောင်လိုက်တာဟာဒါဟာဥပါဒณะခန္ဓာကိုဖြတ်တာပဲဗျာတော့ဟုတ်ပါဘူးတီလာပဲဗျာတော့ဟုတ်ပါဘူးအဲ့သူတက်ကိုမတတ်ဖဲနေလို့သူဥစ္စာကိုမနဲ့နေတာတို့သူများကိုလိမ်မပြောဘဲနဲ့အမှန်ရှိတဲ့အတိုင်းပဲပြောတာတို့ဆိုတာတွေကဒါတွေကသီလတွေလို့ပြောရမှာပေါ့နော်ဟုတ်ပါပြီအဲ့ဒီသီလတွေလောက်တာဟာဒီကံတွေကိုဟိုဒီခန္ဓာတွေကိုဖြတ်တာပဲဗျာနော်အဲ့ဒီသီလတွေမလုံဖဲနဲ့အဲ့ဒီသီလတွေမလုံဖဲနဲ့ဒီဝိပခန္ဓာတိလို့ကိုမရဘူးဟုတ်နော်ကံရဲ့ဝိပခန္ဓာကိုတိလို့မရရှုလို့မရဘူးပေါ့ဗျာရှုလို့မရတာဖြစ်တဲ့အတွက်ငါရှုရတဲ့ဟာရှုရတဲ့ဟာနဲ့ဘယ်တော့ပြောနေနေသူ့ဘာမှသိတဲ့ဟာပဲဗုဒ္ဓဥစ္စာကြီးဘယ်လိုလုပ်ရှုပါတော့နော်မှန်ပါဗျာအဲသူ့ဒီမှာဘသူ့ကိုချစ်ပါတယ်လို့သိနေတာမဟုတ်ဘူးဘသူ့ကိုမောပါတယ်လို့လည်းသိနေတာမဟုတ်ဘူးအဲ့ညာဟုတ်ဗျာနော်မှန်ပါဗျာအဲအဲ့လို့ဆိုတော့အဲ့ဒါကိုဘယ်လိုလုပ်ရှုပါတော့အဲ့ဒီရဲ့ရုပ်တွေဝေဒနာတွေတင်ညာတွေတခါရတွေဝိညာဉ်တွေခန္ဓာတွေကိုဘယ်လိုလုပ်ရှုပါတော့ဗျာနော်မှန်ပါဗျာတော့ပရမတ္တမားကြီးကတော့ခန္ဓာရှုတယ်သူရုပ်ဝိညာဉ်တရားတခါရဝိညာဉ်တွေရှုကြတာဟုတ်ရနော်အဲ့ဒါပါတာပဲတကယ်တည်းကတော့ဩအဲ့ဒီရုပ်ဝိညာဉ်တရားတခါရဝိညာဉ်တွေရှုနေမှာပုံဖက်တဲ့အလုတ်တွေကိုရှုရမှာပေါ့နော်အလုတ်ကြောင့်ဖြစ်တဲ့အကျိုးတွေကအိတ်နေတယ်ဆိုပြီးပဲလို့လည်းပဲသူ့ရဲ့အကြောင်းတွေကိုသာကိုယ်ရှုလိုက်ပြီဆိုရင်သူ့အိတ်နေတာတွေလည်းပဲအကုန်ပြတ်ကုန်မှာမဟုတ်လားဗျာနော်ဟုတ်အဲအဲ့လိုဖြစ်တာဖြစ်တဲ့အတွက်โอ้เตียหลุดเตียหลุดเลยสรหาขันธากูชุราสรหาตะแกยก็บาลบ่าสรเนาะอริยะแม่กูบัวมะบาอริยะบัวบัวมะเลยสรบาลบ่าสรเป็นอริยะแม่เยปฐมาซงอสุหาตีละอสุโอ๊ยดุติยะอสุหาတော့ไอ้ตีละนี่หลุเยก็နေมาตัดละแล้วขะจะတော့ตัวฌานสุฤทธิ์ขึ้นละตบาติอสุโขอล่ะบ่าเนาะเอ้าแล้วตะคานอกทุบไอ้อสุหาတော့ปัญญาอสุบ่าเนาะ
သမာဓိဋ္ဌိနဲ့သမာတက္ကပဆိုတဲ့ပညာစုပေါ့သမာဓိဋ္ဌိနဲ့သမာတက္ကပပညာစုသမာသမာဓိရဲ့သမာသတိရဲ့သမာဝါယမရဲ့ကသမာဓိအစုဟုတ်တော့မနော်အဲသမာဝါစာကမ္မတာအာဇီဝလို့ဆိုတဲ့သုံးခုဟာသီလအစုပေါ့ဗျာအဲ့ဒီသီလကိုလှုပ်တာဟာအရိယမဂ်ကိုလှုပ်တာပဲဗျာနော်အဲ့ဒီသီလလည်းရွယ်ချက်ကတော့ရှိရှိလေးနဲ့လှုပ်ရပါပေါ့နော်ရွယ်ချက်မရှိဘဲနဲ့ကတော့လည်းလှုပ်တယ်လို့လည်းမရဘူးဗျာနော်ဒီနေ့သီလထောက်တည်ကြတယ်လို့ဖြစ်တယ်မတိုးတက်ဘူးဟုတ်ပါဗျာအဲအဲ့လိုမျိုးလို့သီလတွေကကွာတရှုဆိုသီလရှုတာကိုယ်တိုင်ကိုယ်ကသီလဆိုတာဘာလို့လို့ဆိုတဲ့အခါကျဝိရတ္တိလို့ပြောတာပေါ့နော်ဟုတ်ပါဗျာဝိရတ္တိဆိုတာရတ္တိဆိုတာပျော်ပွေတာကိုပြောတာရတ္တိဆိုတဲ့စကားပျော်ပွေတာပေါ့ဗျာနော်ဟုတ်ပါဗျာအဲဝိဆိုတဲ့ဟာတားမြစ်တာဝိရတ္တိဆိုတာပျော်ပွေတာကိုတားမြစ်တာအဲ့ဒီအာယုန်နဲ့ပျော်ပွေတဲ့ဟာကိုအဲဥပမာတော့တတ်တယ်ဆိုရင်တတ်တာလည်းပဲအလုပ်ဆိုတော့အဲ့ဟာလည်းအာယုန်ပဲမဟုတ်လားဗျာနော်เออไอ้เราเปาะป่วยด่าก็แล้วด่าเปาะตลอดเออแล้วก็ตีละเป็ดด่าบ่เนาะครับครับวิริติไม่ผิดหูไอ้นี่เปาะป่วยเสียกูตัวนี้ไปแล้วเผ็ดไปไล่ได้เลยคือฉะนั้นวิคือสึกาด่าสั่นจิ่นไล่ด่าอูยะเนาะครับริติเนี่ยสั่นจิ่นไปก็วิริติเว้ยเนาะอริติคือสึกาก็ตัวก็เปาะป่วยนี่ล่ะเว้ยครับอริติคือหาอายุคือหาเนี่ยดูเลยนะเนาะရတ္တိဆိုတာပျော်ပွေးစရာကိုအာယုကိုပျော်ပွေးစရာဖြစ်တဲ့အတွက်ရတ္တိပေါ့နော်ရတ္တိကပျော်ပွေးတာဝိရတ္တိကတော့ဆန့်ကျင်တာဝိရတ္တိကဟိုရပဲအဲအရိယမဲ့ပဲရတ္တိကဟိုရပေါ့သမုဒယအရိယသစ္စာပဲဗျာနော်တဲ့ပါအဲသမုဒယဆိုတာတော့ကံဖြစ်ဖို့ရန်ရဲ့ဒီလောက်ရပေါ့နော်ကံဖြစ်ဖို့လောက်ရကဒီသမုဒယပဲဗျာနော်အဲအဲ့လိုမျိုးလို့ကံဖြစ်သွားပြီကံမကောင်းတဲ့ကံဖြစ်သွားပြီဆိုရင်ဟောသူဒုက္ခဖြစ်တော့တာပဲမဟုတ်လားဗျာနော်သူဒုက္ခရဲ့ဖြစ်ကြောင်းဖြစ်တဲ့အတွက်သူ့ကိုသမုဒယလို့ပြောတာအဲ့တော့အရတ္တိအလုတ်ရယ်ဝိရတ္တိအလုတ်ရယ်လို့နှစ်ခုရှိတယ်ပေါ့နော်ဟုတ်ပါဘူးအဲအရတ္တိအလုတ်ရယ်ဝိရတ္တိအလုတ်ရယ်လို့နှစ်ခုရှိတာတည်းဟာတကယ်လို့မှာဝိရတ္တိအလုတ်ကိုလုတ်ပြီးလို့ဆိုရင်တော့တဖြည်းတဖြည်းနဲ့ဒီဒုက္ခတွေကိုဖြစ်တယ်ဥပါဒနဲ့ခန္ဓာတွေကိုတိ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 လာမှာမဟုတ်လားဟုတ်ပါဘူးအဲတကယ်လို့ဝိရတိဖြစ်တဲ့အဲခုနအာရိယဘက်ကအာရိယတစ္ဆာကိုမလုပ်ဘူးဆိုလို့ရှိရယ်ဘယ်တော့မှဒီဥပါဒနဲ့ခန္ဓာကိုမရှုနိုင်ဘူးလို့ဒီလိုပြောရတော့မှာပေါ့နော်ဟုတ်ပါဘူးအဲလိုမရှုနိုင်တာဖြစ်တဲ့အတွက်ဒီဘယ်လို့မှအဲ့ဒီလိုမျိုးလို့အဲဝိဘခန္ဓာရဲ့ဒုက္ခဖြစ်တာကိုသိကုန်မသိဘူးလို့ပြောကြဆိုကြတော့ဟုတ်ဆိုသူကသူအိတ်နေတာဆိုတော့ကိုကောင်းတဲ့ကိုကိုလည်းခွဲစိတ်ကြည့်နေတာလည်းမဟုတ်ဘူးဗျာတော့ဟုတ်ပါဘူးခွဲစိတ်ကြည့်တော့ကဥဒ္ဓဘာလည်းပဲဥဒ္ဓဖတ်တွေပဲမြင်ရပါဗျာတော့ဟုတ်ပါဘူးဘာမှမြင်ရမှာမဟုတ်ဘူးဓာပြားကိုကျွတ်တော့နေပြီးတော့အဲခွဲကြည့်တော့ကလည်းပဲတချင်းကတော့တွေ့မှာမဟုတ်ဘူးဗျာတော့ဟုတ်ပါဘူးအဲဓာပြားတော့ဓာပြားပဲတွေ့ပါဒီထဲတော့အเจ้าနေပဲတွေ့ပါပဲတော့ဟုတ်ပါဘူးအဲတချို့နေရာတိတ်တချို့နေရာနဲ့တချို့နေရာတိတ်တိတ်လေးတိတ်တချို့နေရာတော့အနေကြီးတိတ်အဲအဲ့လိုဖြစ်မှာပေါ့ဗျာတော့ဟုတ်ဒါပဲသူ့မှာပဲဘာမှသချင်းတန်ကတော့မတွေ့ဘူးရတော့ဓာပြားလည်းရှာလို့လေမှန်ပါဗျာအဲ့လိုအုံတော်ထဲရှာလို့လည်းတွေ့ပါဘူးရတော့ဟုတ်ပါအဲမတွေ့မလို့လည်းအုံတော်ထဲမှာတော့ရှိနေတာတော့အမှန်ပဲဗျာတော့ဟုတ်ပါအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အဲ့ဒီအိတ်နေတဲ့သူရှိနေမှန်းကိုကိုမသိတာဆိုရင်ကြသူ့ကိုမျက်စိရဲ့အာယုနာအာယုကနေပြီးတော့တခုအာယုလေးနဲ့သူကြိုက်တဲ့အာယုလေးနဲ့သာတွင်းလိုက်စမ်းပါလားအဲ့မျက်စိမြင်တာလည်းမျက်စိတင်ပြီးတာပါပေါ့ဗျာအုံတော့ကြီးရောက်သွားတာပဲလေဟုတ်ပါဘူးအဲ့ဒါနဲ့ကြားတဲ့ဟာလည်းနားရပြီးတာပေါ့ဗျာနှာခေါင်းနဲ့ရှာရီကိုယ်တွေလည်းတွေ့တာဟာလည်းနှာခေါင်းနဲ့ရှာရီကိုယ်တွေပြီးတာပေါ့ဗျာအကုန်လုံးအုံတော့ကြီးရောက်တာပဲမဟုတ်လားဟုတ်ပါဘူးအဲ့အုံတော့ကြီးရောက်ပြီလို့ရှိရင်တော့အရင်တော့ရှိနေတဲ့ဟာတွေနဲ့ตั้วနေပြီးတော့တခါလဲပွေတော့ပြီးတော့ပေါ့ဗျာตั้วนี่ตีไล่တော့ล่ะဗျာเนาะเออไอ้นี่ขาจับอ่ะตัวတခါလဲอุ้งนอกก็โน้ดอ่ะบ่ล่ะဗျာเนาะครับเอออุ้งนอกก็โน้ดอ่ะจ้ะတော့ไอ้นี่แหละอุ้งนอกโน้ไล่โน้ดอ่ะจ้ะတော့ตุจ้ะတော့กิเลสตาหลุပြောอ่ะเลยဗျာเนาะถ่าได้กิเลสตาบ่อ่ะใต้กูถ่าได้กว่าถ้าတော့ดีห่าโหไม่ย่าเนาะไม่เนินมุเลยถ้าတော့အဲဒီလူတော့ဖြစ်မတတ်ရင်တော့ငါတော့မဖြစ်ဘူးကွာနဲ့မှန်ပါဘူးလူကွာတခါတည်းခံနိုင်လာတော့ဘူးပြလူရုပ်တွေပါနိုးလာတော့တာမှန်ပါဘူးအဲတတ်ရမယ့်ဟာဆိုရင်လဲတွားကိုမတတ်ဖြစ်တတ်ဖြစ်အောင်ကိုတတ်အ
ဲ့လိုပဲခိုးရမယ်ဟာဆိုလည်းမခိုးပြခိုးပြအောင်ကိုခိုးပေါ့ဗျာတော့မှန်ပါဗျာ။ဩဒါကြတော့ကံမြောက်သွားတာလို့ပြောကြဆိုတော့မှန်ပါ။အဲ့ကံမြောက်ဖို့ရအတွက်ကစိတ်ထရတာဗျာတော့ကိလေသာထရတာပေါ့တော့မှန်ပါဗျာ။အဲ့ဒီကိလေသာထရတာကဒီအုံတော်ထဲကနေပြီးတော့ထရတာပေါ့ဗျာတော့မှန်ပါ။အဲ့နေတဲ့ကိလေသာကနေအရင်တော့လှုပ်ခဲလို့လှုပ်ခဲတာအတိုင်းအဲ့နေတာကြီးကလူမှမတွေ့ရဘူးလို့ဆိုပြီးလို့လည်းပဲဒီအုံတော်ထဲမှာရှိနေတော့အုံတော်ထဲရှိတာအတိုင်းဒီလူကလည်းအကုန်လုံးဖြစ်နေတာဗျာတော့မှန်ပါအဲ့ဒီလူခြေထောက်တွေလှုပ်ရှားတယ်လက်တွေလှုပ်ရှားတယ်အတွင်းထဲကအသွေးသားတွေလည်းလှုပ်ရှားတယ်အကုန်လုံးကဒီအုံနောက်နဲ့ကြီးတွေပဲဖြစ်နေတာဖြစ်တဲ့အတွက် तू ကတကယ်လို့အဲ तू မြကိုလိန်ကောက်နေပြီလို့ဆိုလို့ရှိရင် तू လိန်ကောက်တဲ့လူကြီးဖြစ်နေတာဗျာတော့လိန်ကောက်တဲ့လူကြီးဖြစ်နေ तू तू တွေးလိုက်တယ်လဲလိန်ကြကောက်ဆရာကြီးအကြောင်း तू ကနေပြီးတော့သူ့ရဲ့လိန်နာကောက်တာကိုမြင်တတ်တာတို့ကြားတတ်တာတို့တွေးတတ်တာတို့ဆိုတဲ့ဟာတွေကလည်းပဲตุบะเมษีนาเนี่ยแหละไอ้นั่นนี่แหละဖြစ်နေတာဗျာเนาะအဲ့တော့ဒါတွေကឧបဒနဲ့ခန္ဓာတွေပဲပေါ့ဗျာเนาะအဲ့ဒီឧបဒနဲ့ခန္ဓာတွေဟိုကိုကနေရှုမယ်ဆိုရင်ဘယ်နာကနေရှုအောင်မသိဘူးဗျာเนาะပြောလို့ဆိုတော့ရုပ်ရှုမယ်လို့ဝေနာရှုမယ်လို့ဒီညာတိခါရဝိညာဉ်ရှုမယ်လို့ဆိုရယ်ပြောလို့မရဘူးဒီလူကြီးတစ်ကောင်လုံးကឧបဒနဲ့ခန္ဓာဖြစ်နေတာဗျာเนาะឧបဒုပဲအဲခင်ဗျားတို့ကျုပ်တို့တွေတစ်ချိန်တော့ဗာတရားမှမသိဘူးလို့ဆိုလို့ရှိရယ်ကိုတိတဲ့ဟာကိုဆွဲနေတာပဲမဟုတ်လားဗျာတော့ကိုတိတာကိုဆွဲနေတယ်ဆိုတော့ပယ်ကျုပ်တို့ဖြစ်နေတာအဲ့ဒီအဆွဲလူပဲဖြစ်နေတာတော့အဆွဲလူဖြစ်တဲ့အတွက်ဒီအဆွဲရဲ့အလျောက်တိုင်းဖြစ်နေတဲ့လူကြီးကိုအဲလူပြားတွေကလည်းသိကြရတာပေါ့ကျုပ်တို့ကလည်းပဲယက်တိကြရတာပေါ့တော့ဟုတ်ဟောဒါဥပါဒနဲ့ခန္ဓာနဲ့ယက်တိတာပဲဗျာတော့အဲ့လိုယက်တိတဲ့အခါကျတော့ဟောဥပါဒနဲ့ခန္ဓာဆိုတာကအချိန်ဖြစ်ရှိနေတာပေါ့တော့အမတကယ်လို့အာတဝလို့ဆိုတော့ဒီကိလေသာတွေမကုန်သေးဘူးဆိုရင်ပေါ့ဗျာတော့အာတဝခရမဖြစ်သေးဘူးလို့ဆိုလို့ရှိရင်သူ့ရဲ့ဒီဘဝသူ့ရဲ့အဖြစ်ကြီးရပေါ့ဗျာဥပါဒနဲ့ခန္ဓာအဖြစ်ကြီးပဲဗျာတော့အဲဥပါဒနဲ့ခန္ဓာမြန်ရှားဖွေနေရတယ်လို့ဆိုရင်ရှားဖွေလို့သာမမြင်ရှိရမလား तू ကတော့ဥပါဒနဲ့ခန္ဓာကြီးပဲဗျာတော့အဲ तू ဥပါဒနဲ့ခန္ဓာဖြစ်တဲ့အတွက်သူကသူမြောက်ကိုပူကြီးတတ်တယ်ပေးကတတ်တယ်ဆိုရင်သူ့ကိုသူပြတယ်တွေတဲ့အာကူတာတွေအဲပူစော်တာတွေအဲလုပ်ရကြမှာပေါ့ရမှာပေါ့တော့တကယ်လို့သူမြောက်ကိုခိုးတတ်တယ်ဆိုးတတ်တယ်ဆိုရင်လည်းသူပြတယ်တွေကနေယောနာတွေကြောက်တာတွေသူခံရမှာပေါ့တော့ဒါဘာဖြစ်လို့လဲဆိုတော့သူဥပါဒနဲ့ခန္ဓာခံရတာတော့တဲ့ပါအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်လူကတော့အလုံးလုံးနေတာကွာဥပါဒနဲ့ခန္ဓာနဲ့လုံနေကြတယ်လို့ဘယ်လိုပြောရမလို့ပဲじゃတော့ဟုတ်ပါအဲ့ဒီဥပါဒနဲ့ခန္ဓာကိုအလုတ်နဲ့စွန့်လိုက်ပြီးသွားပြီဆိုလို့ရှိရင်ကတော့အဲ့ဒီအလုတ်နဲ့စွန့်လိုက်ပြီးခိုးတာကိုလည်းစွန့်လွတ်ပြီးသွားပြီသူများကိုတတ်တာလည်းပဲစွန့်လွတ်ပြီးသွားပြီသူများလိန်တာကောက်တာလည်းဘယ်တော့မှမလုပ်တော့ဘူးလို့ဆိုပြီးအပြစ်တွေမြင်ပြီးစွန့်လွတ်ပြီးသွားပြီဆိုရင်ဒီကလူဖြောက်ဖြစ်သွားမှာဗျာတော့လူဖြောက်ဖြစ်သွားရင်ဟောဝိဘက်ကလည်းပဲသူ့တကူလုံးကဖြောက်တဲ့လူကြီးဖြစ်သွားတာဗျာတော့ဖြောက်တဲ့လူကြီးဖြစ်သွားတော့အသားမဲနေရနေအသားတွေဖြူးလာသလားဆိုတော့မပြောင်းပါဘူးညာတော့အရပ်ပူရနေရက်တွေရှေးလာမလားဆိုတော့လည်းမပြောင်းပါဘူးညာတော့ဒီရမောင်းတိုင်းဒီလုံးထဲတိုင်းဒီအသွေးအရောက်တိုင်းပဲတော့ဖြစ်မှာပေါ့တော့ဒါပဲလို့သူ့ရဲ့လှုပ်ရှားချက်တွေကအကုန်လုံးကိုအစွဲမရှိတဲ့ခန္ဓာအစွဲခန္ဓာမရှိတဲ့အရာတွေတည်းလှုပ်ရှားတာဖြစ်သွားတယ်ခန္ဓာတော့လူရက်နေသူ့ဘောမှာကြီးကြတော့တာညာတော့ဥပါဒုရှေးခါကယဟန်နေဆိုကြပါတော့ယဟန်နေဆိုလို့ရှိရင်တို့ကအာတော်ကြီးကိုဦးသွားကြပြီလို့ဆိုတဲ့အခါကျတော့တို့ဘသူကပါတခါရိုက်ချင်တာပုတ်ချင်တာမုန်းချင်တာဟောထဲချင်တာမရှိတော့တော့ညာတော့အဲဒါကြောင့်မလို့အဲ့ဒီဘုန်းကြီးတွေကတော့ဟာကြနေတော့တာလို့တို့ပြောကြသူပေါ့ညာတော့အာတော်ခရလို့တို့ပြောတာပေါ့တော့အဲ့တော့အာတော်ခရဖြောက်ကတော့ဒီခန္ဓာတွေကိုပဲသွားနေပြီးတော့အဲမရှိတော့သူကတပြီးတော့အရိယာမတ်တွေနဲ့ပွားလိုက်တာဟုတ်ဗျာတော့မှန်ပါဒီအရိယာမတ်ပွားတာဒီပဲလေဒုက္ခကိုသိတာလို့လောရတော့မှာပေါ့တော့မှန်ပါမက်ကနဲ့အရိယာတစ္ဆာကိုပွားလိုက်တဲ့အတွက်ဟောဒုက္ခတွေကိုဒုက္ခတစ္ဆာတွေကိုသိတယ်လို့ဆိုတာဖြစ်လာတာပေါ့တော့ဒုက္ခအရိယာတစ္ဆာဒုက္ခအရိယာတစ္ဆာသိတဲ့အတွက်ဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒယအရိယာတစ္ဆာတွေကိုလည်းပဲဟောပယ်တော့တာမဟုတ်လားဗျာမှန်ပါအဲ့ဒီသမုဒယအရိယတစ္ဆာတွေမလုတော့တဲ့အတွက်ဒုက္ခကမဖြစ်တော့ဘူးဆိုတော့ဟောနိရောဓနိဗ္ဗာန်ကိုရောက်တော့တာမဟုတ်လားဗျာဟုတ်ဟောနိဗ္ဗာန်ဆိုတာက
တကယ်တော့ဥပါဒရခန္ဓာငြိမ်းတာကိုနိဗ္ဗာန်ပြောတာပဲလို့ဟောဒီလိုပြောရတဲ့အဖြစ်ရောက်ပြီမဟုတ်လားဗျာမှန်ပါဗျာကဲဒါဆိုရင်ကြုံပြောတဲ့စကားဥပါဒရခန္ဓာကိုဘယ်လိုရှုရမှာလဲလို့ခင်ဗျားအမေတွေဥပါဒရခန္ဓာရှုတာဆိုတာတဲ့ဥပါဒရခန္ဓာနဲ့လှုပ်တဲ့လှုပ်ရက်တွေရဲ့ကြောင်းပြန်ဖြစ်တယ်အရိယာမက်တွေပေါ့နော်ဥပါဒေခန္ဓာတတ္တာ၄ခိုးတာ၄လိန်တာ၄ကောက်တာ၄သူများကိုပေးကျင်တာ၄ကူကျင်ကျင်တာ၄ရုပ်ရှုကျင်တာ၄နာမ်ရှုကျင်တာ၄ဒါဥပါဒေခန္ဓာတွေပဲဗျာနော်ဟုတ်ပါဘူးအဲအဲ့ဥပါဒေခန္ဓာနဲ့အဲ့ဒါဖြစ်နေတဲ့ဟာတွေကိုအကုန်လုံးပြီးသွားအောင်ဘောကနေပြီးတော့အရိယာမက်နဲ့ရှုရမှာပေါ့နော်ဟုတ်ဘူးတဲ့ဟာတွေကငါလှုပ်ချင်နေတာကြီးတော့ဘယ်ဟန်လို့လဲဟာပေါ့နော်ဟုတ်ပါအဲ့လိုဆိုတဲ့အခါကျတော့ကိုလှုပ်တာလေးဟာတကယ်ကိုဘာကြောင့်လှုပ်ရတာဒါဘာကြောင့်လှုပ်ရတာဒါဘာကြောင့်လှုပ်ရတာလို့အလုတ်တိုင်းလှုပ်တိုင်းကိုကို့အတိရနေပြီးတော့အမှန်ကန်တိုင်းအတိနဲ့လှုပ်သွားပြီလို့ဖြစ်ရဲ့ဒါကတော့အရိယာမဲ့ပဲဘောတော့ဟုတ်တော့မှန်ပါဗျာအဲလှုပ်တော့လှုပ်တယ်မသိဘူးကောင်းတယ်လို့ဆိုလို့သာငါကတော့လှုပ်ရတာလို့ဆိုတော့ဒါကတော့အရိယာမဲ့မဖြစ်သေးဘူးဗောဗျာတော့ဟုတ်အဲတကယ်လို့ဒါတရားဘယ်လိုကောင်းတာဟာဗောတော့ဥပါဒုသမိတာရယ်သမိတာရာအာကဒါလေးကရင်တော့ကောင်းတယ်ဟာကောင်းမှုလို့စားတာဆိုတာမျိုးမဟုတ်ပဲနဲ့ဟောဒီသမိကအာဟာရတွေပဲအဲငါလူသူရာအာဟာရရှိနေမှလှုပ်ရှားလို့ရတာအာဟာရမရှိရင်လှုပ်ရှားလို့မရဘူးအဲ့လိုဆိုတော့ဒါတွေဟာငါ့ကိုလှုပ်နေရှားနေဖို့အတွက်ခါလာတွေတောက်တာတွေပျောက်ဖို့အတွက်ငါစားရတာပဲလူတိတိချာချာအတိနဲ့စားသွားမှာပေါ့ကွာကျွေးအရိယာမဲ့ပဲဗျာသိလားမှန်ပါဗျာအဲ့ဒါလိုပဲအဝဝတဲ့ဆိုရင်လည်းပဲအဲဒီဝတ်တရားတကယ်ကြတော့လှတယ်ဟာဒီဝတ်ကလေးကောင်းတယ်ဟာတဲ့တဲ့ဒီဝတ်ကလေးကတော့တခါတည်းကြတယ်ဟာတဲ့အဲ့ဒါလိုမျိုးနဲ့ဝတ်တာပေါ့ပဲနဲ့ဩအဝဝတာကတ်ကိုရဲ့ဒီအေးပတ်တာမျိုးမဖြစ်အောင်ဒီအပူရှက်တာမျိုးတွေကတ်ကိုမှမဖြစ်အောင်အဲလေအေးတွေလိုလိုလေနွေးတွေလိုနေပူတွေလိုလိုအဲ့အရာတွေကိုကာကွယ်ဖို့ရအတွက်အဲ့တော့ဒီချက်ကြောက်ကြီးငယ်တော့မှကာဝယ်ဖို့ရအတွက်ဒါဝတ်တာပဲလို့ဆိုတာကိုယ့်ရဲ့တကယ်ပင်မှန်ဝတ်ရခြင်းအကြောင်းကိုချင်းချင်းပြီးတော့ပေါ့ဗျာဟုတ်ပါဘူးအဲ့လိုဝတ်မယ်ဆိုလို့ရှိရင်ကတော့ဒါအရိယာမဲနဲ့ဝတ်တာဗျာနော်ဟုတ်ပါဘူးအဲ့လိုအရိယာမဲနဲ့ဝတ်တော့အဲချင်းချင်းမှုမပါလို့ရှိရင်အိုးဒါဒီဝတ်ကတော့ကောင်းမဟုတ်ကွာဒီဝတ်ကြီးကတော့ညံဖျင်းလိုက်တာကွာဒီဝတ်ကြီးနေဝတ်မှာတော့ငါချက်တော့ချက်သေးတယ်နဲ့ဟောဒီလိုဖြစ်တယ်ဗျာနော်ဟုတ်အဘေဝကတော့ကောင်းတယ်ဟာဘေဝကလေးဘေဝကလေးကတော့တင့်နေတယ်ဟာအဲငါအဲ့ဒီဝတ်တော့ဝတ်ကိုဝတ်ချင်တယ်လို့ဆိုရင်ဒါသူကအဝတ်ထဲကိုရစ်မှုတာလို့ပြောချင်လို့နော်မှန်ပါဗျအဲအဲ့လိုရစ်မှုကြီးလို့ဆိုချင်ခြားခြားလဲတာပဲဒါအစွဲပဲလို့ပြောချင်ဆိုတော့ဥပါဒနဲ့ခန္ဓာပဲလို့ပြောချင်ဆိုတော့အဲ့တော့အဲ့လိုမျိုးလို့မရှင်းချင်ရင်အစွဲကလည်းဝင်မှာပဲမဟုတ်လားဗျာမှန်ပါဗျအဲ့ရှင်းချင်ရင်တော့လေဒီအစွဲကလည်းပဲမဝင်တော့ဘူးပြုတ်ပါပဲမဟုတ်လားဗျာနော်မှန်ပါငါဒီဝတ်ဝတ်တာဟာပဲလာဖို့တော့ဝတ်တာမဟုတ်ဘူးဟာဒီဝဝတ်တာဟာငါအနေနဲ့ခါရဈေးခံဖို့အတွက်ငါဝတ်တာမဟုတ်ဘူးဟာဒီဝဝတ်တာဟာငါရဲ့ရှင်းကြောက်ကြီးငယ်တွေကိုလုံခြုံဖို့ရန်အတွက်ငါဝတ်တာဟုတ်တယ်လားနော်ဟုတ်ပါဘူးဒီလိုဆိုအဝကောင်းတဲ့အဝဆိုးကအတူတူပဲလားလို့ဆိုရင်တော့အဝဆိုးဝရင်မြန်မြန်စုပ်လွယ်တယ်မြန်မြန်ပြတ်လွယ်တယ်ဟုတ်တယ်လားနော်အဝကောင်းဝလို့ရှိရင်ကြာကြာလဲဝလို့ရတယ်ဟုတ်တယ်လားနော်ဟုတ်ပါဘူးအော်ဒါကြောင့်ကြာကြာဝအဝကောင်းဝရတာပေါ့နော်အဝဆိုးဖို့ရတာကအဝဆိုးကတခါလေအဲခုမှစုပ်လွယ်ပြတ်လွယ်ဆေးတွေဘာတွေပြဲလွယ်အဲ့လိုဖြစ်တယ်ပေါ့နော်ဟုတ်ဟဲ့ဒါကြောင့်အဝဝတာကတော့တကယ်ကိုကောင်းလို့ဝတာမဟုတ်ဘူးကိုယ်ကာဝယ်ဖို့ရအတွက်ဝတာပဲပေါ့နော်ဟုတ်ပါဘူးအဲအဲ့လိုမျိုးလို့အဲဒီဝတာကကာဝယ်ဖို့ဝတာဆိုတာဒါသီလပေါ်မှာယက်တည်တာဟုတ်ပါအဲဒီဝတ်ကိုပျော်လို့ဝတာမဟုတ်ဘူးပေါ့ဗျာနော်အဲဝိရဒီပဲပေါ့နော်နော်အဲလိုပဲအဲ့ဒီအပျော်နဲ့ဝတ်တာမဟုတ်ပဲနဲ့တကယ်ကိုပဲသူ့ရဲ့ဝတ်သစ်ဝတ်ထိုက်နေတဲ့အကြောင်းကိုချင်းချင်းပြီးဝတ်တာဆိုတဲ့အခါကျတော့အပျော်အဝတ်ထဲကိုဝတ်တာတဲ့မှာကိုကမျောမသွားတော့ဘူးဗျာမှန်ပါမျောမသွားတော့ဆိုရင်ဥပါဒရခန္ဓာမဖြစ်တော့ဘူးပေါ့နော်မှန်ပါအဲပျော်လို့ဝတ်တာကြီးရဲ့အာမဟုတ်လိုက်တာဟာအဝတ်ဆိုတာဟာကဘဝတ်တာမှမဟုတ်ပဲနဲ့သူ့ဘက်နဲ့ကြောင့်ဒါကြီးဝတ်နေရတယ်လို့ဆိုရင်ကတော့ကိုအဲ့ဒါကြီးကိုညှိတောင်ညှိငွေလာတယ်လို့ဆိုရင်ကတော့ဒါသူ့အပျော်ကိုညှိငွေသွားပြီဖေဝိရဒီဖြစ်သွားပြီမဟုတ်လားဗျာမှန်ပါအဲ့ဒါကခန္ဓာရှုနေတာပဲဗျာနော်မှန်ပါဗျာပြောမစင်တော့ရုပ်တို့သီလတွေကျင့်တာကိုကခန္ဓာကိုဒါရှုတာပဲဗျာနော်အဲ့ဒီသီလကျင့်လို့ထွက်လာတဲ့အတွေးခေါ်တွေဖြစ်တဲ့ဟာတွေကတော့
อ๋อปูပြီးတော့ဓာတ်နေဖြစ်လာပြီလို့ဆိုဒီဓာတ်နေပွားတော့လည်းပဲအဲ့ဒီခန္ဓာတွေကိုမိုးပြင်လာတာပေါ့နော်အဲ့နောက်ဒီဓာတ်နေပွားလို့သိတဲ့အခါကျတော့ဒီတရားဘာဖြစ်လို့ပြန်ဖြစ်ရတာဒုဟလို့ခကြည့်လိုက်တဲ့အခါကျပါမှားရွံ့တဲ့အတွေးဖြစ်တယ်အတွေးရဲ့အဲ့ဒီအတွေးတွေကိုဆက်တက်လိုက်တဲ့အတွက်ဖြစ်လာတဲ့အထင်ပေါ့ဗျာအမြင်ပေါ့လေစိတ်နဲ့မြင်တဲ့ဟာကိုအထင်လို့ခေါ်တာပေါ့ဗျာနော်အဲ့ဒီအထင်မြင်ဩအတွေးနဲ့အထင်မြင်ကြောင့်ဒီလိုမျိုးလိုငားတွေအထင်နေပါတာဟာပေါ့ဒီအတွေးနဲ့အထင်မြင်နေရအောင်ဘာလို့ဖြစ်တာလို့ဆိုတော့ကိုလှုပ်တာနေဖြစ်တာမဟုတ်လားဟုတ်ကဲ့ကိုပြောတာတွေပြုတာတွေပါတာဟာတွေကနေပြီးတော့ဒီအတွေးကိုလည်းပဲပါပြီးတော့တွေးတာတွေထင်တာတွေလည်းပါပြီးထင်တာတွေဖြစ်တာလို့ဆိုရင်じゃအဲ့ဒီဘိုင်းကိုဝေဖန်ကြည့်လိုက်တဲ့ခါကျပြင်ချောင်းဝင်လာတာဗျာတော့ဟုတ်အဲ့တော့ပြောမစင်တော့တီလတီလကနေသမာဓိသမာဓိကနေပြီးတော့ပညာဖြစ်တာဗျာတော့အဲ့လိုမျိုးလိုဖြစ်သွားပြီဆိုရင်တော့ဒီခန္ဓာတွေကတော့ပြတ်ပြီပေါ့ဗျာတော့ဟုတ်ပါဒီဝိဘခန္ဓာတွေကတော့ဖြစ်ကိုယ်စီမှာအကုန်လုံးတခါတဲ့အဲဆော့ဝဲတွေပေါ့ဗျာတော့တင်ဂိတတွေဟုတ်တော့ဝင်နေတဲ့တင်ဂိတတွေအကုန်ပြတ်ပြဲကုန်တော့တာသုံးမကြတော့ဘူးဆိုပြီးတော့သူ့ကိုအကုန်လုံးကိုဒါဖြတ်ပလိုက်တော့တာလို့ပြောကြဆိုတော့အဲ့လိုဖြစ်တဲ့သူဟာလွတ်မြောက်တဲ့သူလို့ဒီလိုပြောရမှာပေါ့တော့ဘာလွတ်မြောက်တာလို့ဆိုရင်တော့အဲ့ဒီခန္ဓာဖြစ်တာတွေကနေပြီးတော့အဲ့တေဂိတရပါလွမြောက်သွားတာပေါ့နော်လွမြောက်ဘာလို့ရလို့ဆိုတော့အဲ့တေဂိတတွေပြတ်ချင်တယ်ဆိုရင်အဲ့ဒီတေဂိတတွေဖြစ်စေတဲ့အကြောင်းဖြစ်တယ်လောရက်တွေပေါ့အဲ့ဒီလောရက်တွေကိုဆန့်ကျင်တဲ့လုပ်ငန်းတွေကိုလုပ်ရမှာမဟုတ်လားဗျာဟုတ်အဲ့အဲ့ဆန့်ကျင်တဲ့လုပ်ငန်းတွေဆိုတာဘာလို့ဆိုတော့အရိယမတ်တွေပဲပေါ့နော်အဲ့သူမတတ်တာတော့လုပ်တယ်ခိုးတာလည်းလုပ်တယ်ပလိန်တာလည်းလုပ်တယ်ဟုတ်ပါတော့ကောင်းမှုဆိုရင်လည်းတို့ကမတတ်တာမဟုတ်ဘူးလေနောက်ဘွားငယ်လာမှဆိုရင်လို့မတတ်တာမဟုတ်ဘူးလေပေါ့နော်မခိုးတာလည်းအဲ့တည်းပဲတို့ပဲကြမှာဆိုရင်လို့ဘို့လို့မခိုးတာမဟုတ်ဘူးလေခိုးရဲ့အဲတကယ်ကိုငါမှလည်းဘုက္ခဟုတ်ကတွေဖြစ်မှာပေါ့ဟုတ်လားအဲတရလည်းဘုက္ခဟုတ်ကတွေဖြစ်မှာပေါ့လို့ဆိုပြီးတကယ်လားသူ့အဖြစ်တည်းရဲ့တကယ်အမှန်ကန်တွေကိုသိလို့ရှိကြတော့ဟောဒီလားနေပြီးတော့တမာတိဘက်ကိုတက်လာမှာပဲဗျာနော်အတွေးခေါ်ဘက်ကိုတက်လာမှာပဲအဲ့ဒီအတွေးခေါ်တွေကနေမှတက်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 လာတဲ့ခါကျဝေဖန်နဲ့ကြည့်ရတယ်ဟောပညာတွေထွက်လာမှာပေါ့လားဗျာဟုတ်အဲ့ဒီခါမှာဆိုရင်တော့ခုနဒီဥပါဒနဲ့ခန္ဓာကိုပြန်ပြန်ကြွယ်သိတော့တာပေါ့နော်အဲပြန်ပြန်ကြွယ်သိတဲ့ခါကျတော့ဥပါဒနဲ့ခန္ဓာတွေလည်းငြိမ့်ပြီးကုန်တဲ့ခါကျတော့ဥပါဒနဲ့ခန္ဓာမရှိတော့ဘူးဆိုရင်တော့အနုပါဒနဲ့ခန္ဓာဆိုတော့ဟောနိဗ္ဗာန်ဖြစ်တော့တာလို့ဘယ်လိုပြောရသလဲတော့အဲ့ဒီဒီရောက်တာကိုဒါနိဗ္ဗာန်ရောက်ပြီပြောတာပါအပြတ်တော့နိဗ္ဗာန်လည်းမပြောတတ်ဘူးဗျလူတွေကလေဘာလို့မပြောတတ်တာလို့ဆိုတော့နိဗ္ဗာန်ကဒုက္ခရဲ့ဆန့်ကျင်ဘက်ကိုဗျဟုတ်ပါဒုက္ခမှမသိတာဆိုတော့လေနိဗ္ဗာန်လည်းသိလို့မရဘူးဖြစ်ကုန်တာပါဗောနော်ဟုတ်ဒုက္ခဘာလို့မသိတာလို့ဆိုတော့ဒုက္ခကဥပါဒณะခန္ဓာတွေကိုပြောတာဟုတ်ဗျတော့ဟုတ်ပါဥပါဒณะခန္ဓာပြောတော့ဥပါဒณะခန္ဓာဆိုတာဆိုရက်ဆိုဝိဘက်ခန္ဓာတွေကအိတ်နေတဲ့ခန္ဓာတွေဆိုတော့အိတ်နေတဲ့ဟာကိုကိုကဘယ်သိပါတော့ဟုတ်ပါအဲအိတ်နေတာမသိတဲ့အခါကျတော့ဘာလို့အဲ့ဒီတာနိုးအောင်နိုးလိုက်တယ်နိုးတဲ့အခါကျတော့ဩဒီလိုမျိုးလို့နိုးလာလို့မလို့ဒီအဲ့နေတာဖြစ်တာကိုလို့ဆိုတာသိသွားတာဆိုတဲ့အခါကျဟောသူ့လည်းပဲဒီဝိဘခန္ဓာလည်းသိတော့တာပေါ့လားဗျာကဲအဲ့ဒီတာဘာလို့ဘာနဲ့လို့ရမှာလို့ဆိုတော့အရိယာမတ်နဲ့ပွားများမှာအရိယာမတ်မပါဘဲနဲ့ကတော့ပွားများလို့ကိုမရဘူးညာတော့ဥပါဒေခန္ဓာသိအောင်လှုပ်လို့ကိုမရဘူးဒုက္ခကိုသိအောင်လှုပ်လို့ကိုမရဘူးပေါ့နော်အရိယာမတ်မပွားဘဲနဲ့ဒုက္ခတရားဟောဘလောက်ဟောဟောမသိသေးဘူးဟုတ်နော်အဲ့တော့ဒီအရိယမဲ့ဖြစ်တဲ့သီလကိုကျင့်ဒီသီလကိုဘယ်လိုကျင့်ရမယ်လို့ဆိုတဲ့ဟာကိုပြောသီလတွေပေါ့နော်ပြန်ပါအဲ့အဲ့ဒါကိုပြောလို့ဘူးလို့အဲ့တိုက်ကိုလိုက်နာပြီးကျင့်သုံးသွားပြီလို့ဆိုရင်တော့ဩသူကနေပြီးတော့ဆက်ကျင်ပဲဒီဥပါဒณะခန္ဓာကိုဖြစ်စေတာရဲ့ဆက်ကျင်ပဲအရာကိုသူကသိတဲ့အခါကျတော့အဲ့ဆက်ကျင်ပဲရဲ့ဆက်ကျင်ပဲဖြစ်တဲ့ဒီဥပါဒณะခန္ဓာကံတွေကိုသူသိတော့တာမဟုတ်လားအဲ့ကံနေသိတော့အဲ့ကံရဲ့ဝိဘတ်တွေလည်းသိတော့တာမဟုတ်လားဗျာဟုတ်ပါဘူးအဲ့ကံရဲ့ဝိဘတ်တွေသိရာနေပြီးတော့ဩဒီကံเนี่ยနေပြီးတော့ဒီဥပါဒณะခန္ဓာဖြစ်တဲ့ကံတွေကိုဖြစ်စေတဲ့ကိလေသာတွေကိုမဖောက်မပေါက်တော့ဘူးဗျာဟုတ်ပါဘူးအဲ့လိုဖြစ်တဲ့အတွက်ဒီကိလေသာကြောင့်ကံလို့ကံဖြစ်လို့ဝိဘတ်ဖြစ်ဆိုတဲ့ဟာမျိုးလဲတာမျိုးဖြစ်တော့ဘောเนาะအဲ့အလေကြီးရက်သွားတာဆိုတော့သန္တရာရက်သွားတာမဟုတ်လားဗျာဟုတ်အဲ့လေဘမူကြီးရပ်သွားတာကိုနိဗ္ဗာန်ရောက်တယ်ပြောတာပါဗျာတော့အဲဒုက္ခလည်းမဖြစ်တော့ဘူးအဲ့လိုပဲဒီဒုက္ခဖြစ်ကြောင်းဖြစ်တယ်သမှုတရားလည်းပဲမလုပ်တော့ဘူးဟ
အဲဘလုတ်တော့ဖြစ်တဲ့အတွက်ဒုက္ခညှိပါတယ်လို့ဆိုတော့ဒါကိုနိဗ္ဗာန်ပြောတာပဲဗျာတော့အဲ့တော့အဲ့ဒီဒုက္ခဖြစ်တာမှမသိတာဆိုတော့ဒုက္ခညှိတာလည်းမသိဘူးပေါ့ဗျာအဲဘာလို့လဲလို့ဆိုတော့ဒုက္ခဖြစ်ကြောင်းဖြစ်တဲ့ဟာရဲ့ဆန့်ကျင်ဘက်ဖြစ်တဲ့မက်ကကိုမကျင့်လို့ပေါ့တော့မှန်ပါဗျာမက်ကကျင့်တယ်ဆိုပြီးတကလားတိလာတွေလည်းယူကြပါရဲ့တရားတွေလည်းထိုင်ကြပါရဲ့မှန်ပါအဲတရားထိုင်တာတွေလည်းဒီမကျက်တလွဲတချော်နေတယ်ပဲတော့အဲတိလာဆောက်တည်ကြတာတွေလည်းဒီမကျက်တလွဲတချော်နေတယ်ပဲဗျာတော့မှန်ပါအဲတိလာဆောက်တည်တဲ့လူကဘယ်လိုယီမကျက်တလွဲတချော်လုပ်ကြလဲလို့ဆိုရင်ဟောနောက်ဘဝမှာဟုတ်လားတော့အပယ်ကလွတ်မယ်ตุกติโหยောက်มั้ยโหดีอติฤทธิ์เนี่ยลงน่ะหมดล่ะครับดีติอ่ะอติมันนี่แล้วหมดอูอติล้วยดิเปียเนาะครับตะเกเตะก็งาตีละกูบ่รู้จิ๊บบ่รู้งาตีละบ่จิ๊บหิงก้ากูหลูเรียนี่พี่รอบ่จี้ได้ญาอูงาดีตีละกูจิ๊บมาหลูเรียนี่พี่รอจี้มาเออหลูฤทธิ์เนี่ยงาเนี่ยเยสีก้านหาดีตีละเว้ยครับอ๋อหลูฤทธิ์เนี่ยงาเยเอကြားထဲမှာဖြစ်နေတဲ့ဆက်တွေထားတဲ့တယောက်တယောက်ရဲ့အဲမိဘနဲ့သားသမီးပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်အိထောင်လင်မယားပဲဖြစ်ဖြစ်တယောက်နဲ့တယောက်ဆက်တွေထားတာဒီအကျင့်နဲ့ဆက်တွေထားတာနော်မှန်ပါအဲ့ဒီအကျင့်သာပြက်ကြည့်ဆက်တွေမှုလည်းပြတ်တာပဲမဟုတ်လားဗျာမှန်ပါအဲဆက်တွေမှုပြတ်ပြီးတော့ဩဒါလူရဲ့စီကံကြီးဟာပေါ့နော်လူတွေတိုးတဲ့သူရဲ့ဒါဆက်မိနေအောင်တွယ်မိနေအောင်ဒါစည်းကမ်းဟာယိုးဟာအဲ့ဒီစည်းကမ်းပဲပေါ့ဗျာတော့ဟုတ်အဲ့ဒီစည်းကမ်းကိုတိလာပြီလို့ဆိုတဲ့ခါကြတော့ဒီစည်းကမ်းပြတ်တာကြောင့်ဖြစ်တဲ့အဖြစ်တွေလည်းတိလာတော့တာဟောဗျာတော့ဒီစည်းကမ်းပြတ်တာကသဗုဒ္ဓရာဒီစည်းကမ်းပြတ်တာကြောင့်ဖြစ်တဲ့အကျိုးဟာဒုက္ခပေါ့တော့ဟုတ်ပါဘူးဟောကုဏရောဒီစည်းကမ်းကိုလူစည်းကမ်းကိုတိသွားပြီလို့ဆိုတဲ့ခါကြတော့ဟောလူစည်းကမ်းအတိုင်းနေသွားပြီလို့ဆိုရင်တော့လူစည်းကမ်းပြတ်တာလည်းမလုံးတော့ဘူးသူစီကပြတ်တာကြောင့်ဖြစ်တဲ့ဒုက္ခဆိုတာလည်းဖြစ်တော့ဘူးလို့ဆိုတယ်ကြ။ဟောဒီရောတာနိဗ္ဗာန်ဖြစ်တော့တာလို့ပြောကြဆိုတော့။ကဲဒါပဲဗျာတော့။အဲ့တော့ခင်ဗျားမိတာကတော့ဥပါဒနဲ့ခန္ဓာဆိုတာတကွာကြားဘူးထားတာဘူးဗျာတော့။မှန်ပါ။အဲ့တော့ဥပါဒနဲ့ခန္ဓာဆိုတာလည်းကြားဘူးထားကြားဘူးထားတဲ့ဟာတွေကလည်းပဲကြားတာကြားဘူးတာဘယ်မှာဖြစ်တာလို့ကြားဘူးတာမဟုတ်ဘူး။တကလုံးပဲကြားဘူးတာမဟုတ်လားဗျာတော့။မှန်ပါ။လူရဲ့မှာဘယ်လိုဖြစ်တဲ့ဟာတခုရေလို့ရှားပါဗျာနော်မှန်ပါဗျာအဲဥပမာလိုပဲကျုပ်တို့တွေဘိုက်နာတယ်လို့ဆိုရင်အဲဘိုက်နာတာဘယ်လိုဆိုဖြစ်တယ်ဘယ်လိုဆိုဖြစ်တယ်ဆေးပညာတင်ကြရတတ်ပါပေါ့နော်ဟုတ်ဒါကြောင့်တကယ်ဘိုက်နာတာရဲ့အနေထားကိုငါမသိဘူးလို့ဆိုလို့ရှိရင်တော့လေဘယ်ကုရတ်တဲ့သူဖြစ်ပါမလို့ပေါ့နော်မှန်ပါဩတကယ်ဘိုက်နာတယ်ဆိုတာတင်းနေပါဘယ်လိုလေးအစိတ်ပိုင်းလေးဖောက်ပြန်လို့ဟုတ်ပါတယ်ကျင်းလို့နာတာဆိုတာတိသွားပြီလို့ဖြစ်တော့ဒါတော့အရှိအထိတိသွားပြီလေတော့အဲ့လိုအရှိအထိတိသွားရင်သကလုံးနဲ့တိတာမဟုတ်ပဲနဲ့သကလုံးရဲ့အရှိစီအထိရောက်တိသွားပြီလို့ဆိုလို့ရှိရင်ကတော့အဲ့ဒီအတိကတော့တကယ်ကိုအရိယဘက်ကအတိကိုဘယ်လိုပြောကြလို့ပေါ့နော်ဟုတ်အဲ့ဒီအတိကိုရောက်လောက်ရလိမ့်မယ်လို့ပြောကြလို့နော်ဥပါဒေခန္ဓာဆိုတာဘာဟဟုတ်ပါတော့ဟောဥပါဒေခန္ဓာဆိုတာဘုက္ခဟုတ်ကလောက်ရတွေကိုအပြောတွေအပြုတွေနေတွေကိုလှုပ်လှုပ်လို့ဖြစ်သွားတဲ့ဘုလို့အဲဝိပတ်တွေကိုဥပါဒနဲ့ခန္ဓာပြောတာပေါ့နော်အဲဒီဥပါဒနဲ့ခန္ဓာဆိုတာလည်းပဲဘသူမှဆွဲကြိုင်ပြီးတော့ကြည့်လို့မရဘူးဗျာနော်အဲလူမှဖြစ်အိတ်ဖြစ်နေတာဆိုတဲ့ခါကျတော့အဲတခြင်းတွေကိုဓာပြတဲ့တွင်ထိုင်ဓာပြတဲ့ကတခြင်းကိုဖဲ့ရွက်ထုထောက်ပြီးရှာကြည့်လို့လည်းတခြင်းသာနာတွေ့ကိုမတွေ့ရဘူးလို့ပြောကြသေးပါနော်အဲလူပေါ်ဗျာဒါဒီလူကြီးတဲ့မှာအိတ်နေတာကြီးဖြစ်တဲ့အတွက်တကယ်လို့အုံနောက်ကိုကျွတ်တော့နေပြီးတော့ပြန်ပြီးနှိုးတတ်ရင်တော့လည်းပဲဟောဖြစ်တာပေါ့နော်ပြန်နှိုးတယ်ဆိုတာအုံနောက်နှိုးတယ်ဆိုတာအုံနောက်ကြည့်တဲ့ဟိုခွဲစိတ်ပြီးနှိုးနေဖို့မလိုအောင်မျက်စိကနေပြီးတော့ဗာပြလိုက်နားနေပြီးတော့ဗာကိုခါကြားကိုလှုပ်လိုက်ပြောလိုက်ပေါ့ဗျာတော့ဒါဆိုရင်ကိုမျက်စိရှေ့ကိုအာယုကိုပြလိုက်တယ်ဆိုရင်အုံနောက်ရောက်သွားတာပဲဗျာတော့အဲနားတဲ့ဟိုဘယ်အာယုကိုဒီခါပြောလိုက်လို့ရှိရင်လည်းပဲနာနေတဲ့အုံတော့ရောက်သွားတာပဲမဟုတ်လားဗျာနှာခေါင်းတို့ရှာတို့ကိုတို့ကနေပြီးဒီကလာအတွေ့အထိမူတို့အနံ့တို့အရသာတို့နဲ့အဲအဲ့ဒီကနေပြီးတော့အုံတော့ကိုခါထိခိုက်လိုက်လို့ရှင်လဲဟောအုံတော့ကြီးရောက်သွားတာပဲဗျာနော်အဲရောက်သွားပြီလို့ဆိုတဲ့ခါကျအဲ့အုံတော့နိုးလာတာပေါ့ဗျာနော်အဲအဲ့လိုမျိုးလို့သူတို့က
ရှိသည်ထိရောက်ကြည့်ရလိမ့်မယ်။သကလုံးကိုသကလုံးနဲ့ရက်တည်ပြီးမရဘူးလို့ပြောကြတယ်တော့အဲ့ဒီအရှိသည်ထိရောက်သွားပြီဆိုတော့ဒါတွေကိုအကုန်လုံးအရှိရရဲ့အလျောက်တိုင်းဟောသူကဘာဖြစ်တာဘာဖြစ်တာနဲ့ဆက်ခါတွေမြင်သွားပြီဆိုရင်ဒါကတော့တရားကိုမြင်သွားတာပဲဗျာတော့တရားလမ်းကြောင်းပေါ်မှာရောက်တာပဲလို့ပြောရမယ်တော့အဲ့ကြောင့်မလို့ဥပါရဏခန္ဓာကိုကုန်သွားလိမ့်မယ်လို့ပြောရမယ်ဗျာနော်အဲ့တော့ဝိတော့ဥပါရဏခန္ဓာရှားနေရတာရောက်တော့ဒုက္ခဖြစ်နေလိမ့်မယ်ဗျာနော်မှန်ပါတယ်ကဲအဲ့ဒီလောက်နေမယ်ကြုံပြောစုတခါရတ်တော့မယ်နော်ဘုရားနေတစ်ခါပြောနေဆိုတော့လည်းပဲတခါပြောရတာလည်းသိမကောင်းတော့ဘူးဖြစ်လိမ့်မယ်နော်ကဲဒါလေးပဲဝါသနေတယ်ဆိုဝါသရဲ့အထိတ်ပဲဖြစ်တယ်ဒါသူ၃ချိန်လောက်ပေါ်ပြီးဒီလိုထုတ်နေကြနော်မှန်ပါဗျာသာသာသာ